သာသနာကိုခွန်ကြီးကတစ်လျှောက်လုံးဒီနေကြတော့မှာကိုဆိုးတယ်။ဒါပြီးတော့နေကြတော့မှာကိုလည်းလောက်ဆိုးရလို့လို့ဆိုတော့ခွန်ကြီးတို့ဘုရားမြတ်စွာကအင်မတန်မှမြင့်မြတ်တော်မူပါတယ်။အင်မတန်ပဲသာသနာရောက်တဲ့နေရာမှာအကျိုးများစေခြင်းလို့ဒီပရိနိဗ္ဗာန်ဆန္ဒနီးတောင်မှဒီသာသနာတော်ကိုဟောရပြတော်မူခဲ့ပါတယ်။ဒါကြောင့်ဘုရားမြတ်စွာဘုရားဒီစိတ်ထဲမှာအာယုပြည့်တဲ့အခါဆင်းသူတော်ရုပ်ပွားတော်စီရီတော်ဒီလိုရှိမှရောက်နေပြီမဲ့လို့စိတ်ကတတ်တော်ထင်ရှားဆရာရောက်အောင်အာယုပြည့်လေရှိပါတယ်ဒီတော့ဒီဘုရားရဲ့မြင့်မြတ်တော်မူပုံနဲ့ဟိုပါရမီပြည့်တော်မူခဲ့ပုံတွေကိုသာဟုတ်ပြီးတော့အမှန်တန်ကြီးညိုပါတယ်အမှန်တကြီးလို့ဒီသာသနာတော်ကြီးကိုကိုရှိသိရှိနဲ့ဒီနိုင်ငံမှာလည်းအကျိုးများသာသနာမှာလည်းကိုရှိရှိနဲ့ဒါလို့ဖြစ်စေခြင်းတဲ့ဆန္ဒကြောင့်အနာဂတ်သာသနာကိုရည်ရဲတဲ့အခါလုံးကတော်တော်များများပုဂ္ဂိုလ်များကဒီဆရာဘွယ်ကျောင်းဘွယ်တွေဘုရားမြတ်စွာရဲ့အလိုတော်မဟုတ်ပါဘူးအဲဘုန်းတော်ကြီးပြန်တော်မူတဲ့အခါမပြန်တော်မူခင်ကတက်ဆာဆေးဝါးတွေကိုအရာပါရာပြုစုလှူဒန်းကြပါပြန်တော်မူပြီးမှဘာမှမသိတော့မှဒီဆရာကိုပူဇော်တယ်ဆိုတာမဟုတ်ပါဘူးစသည်ဖြင့်ဘုန်းကြီးကရေးခဲ့တဲ့ဥစ္စာကိုအဲပုဂ္ဂိုလ်များကလက်ခံပြီးတော့အများသံဃာများကအဲလက်မခံဘူးဖြစ်လို့ဘာမှခရီးမရောက်ခဲ့ပါဘူးအရေးမရောက်တော့ကခုသာသနာရေးနဲ့ဆက်လာပြီးတော့ဘုန်းကြီးတို့သာသနာကိုအထင်သေးခံရပါတယ်ဒီကျောင်းမှာဘုန်းတော်ကြီးတွေရဲ့ကျောင်းမှာအဲစာသင်မဲ့ကျောင်းသားမရှိတော့ပါဘူးပြီးတော့သာသနာထဲမှာဘယ်လိုယဟန်ဖြစ်တယ်ဘယ်လိုသာမဏေဖြစ်တယ်လို့မသိရပေမဲ့လို့ဟိုအမြင်မတော်တာတွေကအမတန်တွေ့နေရပါပြီပြီးတော့ဘုန်းကြီးကဒီသာသနာကိုဘယ်လိုများပြုပြင်လို့ရပါမလဲလို့စဉ်းစားရင်စဉ်းစားရင်ကဘုန်းကြီးကျောင်းတိုက်မှာတော့မပြုပြင်လို့မဖြစ်ဘူးဆိုတဲ့အနေမျိုးနဲ့ပြုပြင်ခဲ့ပါတယ်ပြုပြင်တော့ကဘုန်းကြီးပထမစာသင်ပေးတော့ကယခုလက်ရှိစာရဘုန်းကြီးတွေစာသင်သားဘဝတုန်းကဘုန်းကြီးကျောင်းမှာစာတမ်းမှုကိုဘုန်းကြီးကပဒါနာထားပြီးတော့သင်ပေးပါတယ်။ဒီတော့မှတော်ကလေးစာတော်လို့အရွယ်အဲစာမေးပွဲတွေနဲ့အရှင်သင့်တော်မှဟိုဘေးမှာလော်လော်ကလေးဝင်လိုက်ဖို့လို့ဘုန်းကြီးကညွှန်ပြပြီးတော့သင်ခဲ့ပါတယ်။နောက်တော့ဘုန်းကြီးကစာရင်ကြီးကိုရံဖက်မှာအာသန်နေတာဖြစ်တော့စာရင်သားတွေကိုစာကြဘုန်းကြီးတွေနဲ့ပဲဒီလိုပဲထားခဲ့ပါတယ်။အဲ့လိုထားခဲ့ရာကနောက်တော့ဘုန်းကြီးတို့ကျောင်းကလည်းစာမေးပွဲတွေအဝင်များလာပါတယ်စာမေးပွဲတွေအဝင်များလာတော့ကကိုဆရာဒီဆရာများကလည်းအနေထိုင်နဲ့အဲသိသိအောင်ပြုပြင်တဲ့စာမေးပွဲလည်းအောင်တယ်လို့ဆိုပြီးတော့သိလာကြပါတယ်ဘုန်းကြီးကလည်းစောစောကလာတဲ့ခက်ကြီးကြီးတွေဟာအချိုးစားကြသားပဲလို့ဆိုပြီးတော့အဲလက်ခံပါတော့လေလို့ဒီကမနဲ့ဆုံးတတ်နိုင်လို့ရှိရင်လက်ခံပါတော့လို့ဆိုတော့လက်ခံလိုက်တာလွန်ခဲ့တဲ့ဝါတွင်က950ကျော်လာပါတယ်950ကျော်လာတဲ့အချိန်မှာဘုန်းကြီးကတော့ဒီဩဝါဒပေးချိန်မှာပေးတယ်မနေ့စောစောဆွန့်စားပြီးရင်ဩဝါဒပေးတယ်နောက်တော့သူတို့တို့ချင်းမကျင်နဲ့တာနဲ့လို့ဆန္ဒပြတဲ့သဘောမျိုးနဲ့ဘုန်းကြီးသိအောင်ဆိုပြီးတော့ဟိုတော်ရင်းလာပြီးကျော်လောက်ကဝိုင်းဟာချဟာနဲ့စူးစူးပူပူလေးဖြစ်လာပါတယ်ဘုန်းကြီးကဘာမှမမှားဘူးဘာမှစိတ်မဆင်းရဲပါဘူးသာသနာကိုပြန်ပြန်ပြီးတော့ဆစ်ပါတယ်နေ့တိုင်းဩဝါဒပြည့်တယ်အဲသူတို့တချို့ရဲ့ဝန်းထဲမှာစိတ်ထဲမှာဒီဩဝါဒမရောက်ဘူးဒီလိုကောက်ချက်ချတာပါတယ်စာမေးပွဲတွေကိုဥတည်ပြီးတော့စာသင်နေတဲ့ဤဟာတကယ်လဲစာချဖို့ရန်လွယ်လွယ်ကူကူနဲ့မတတ်ကြပါဘူးဒီတော့ခုပြန်ပြီးတော့ဘုန်းကြီးကျောင်းတိုက်ကိုပြောနေပါတယ်ရှိတော့ကဘုန်းကြီးတင်တော့ကအခြေတိုင်းပြန်ပြီးတော့သင်ပါစာမေးပွဲကိုဥမတည်ပါနဲ့စာမေးပွဲကိုဥတည်တဲ့ပုဂ္ဂိုလ်တွေဒီကြောင့်မှမလာပါနဲ့
ယခုလောလောဆယ်တော့ဆန်းပြဿနာတွေပါလေကနည်းနည်းကြီးကျယ်နေလို့မဟုတ်ဆုံးခံလို့နေဆုံးမရပါဘူးနေဆုံးမရလို့ရှိရင်ဘုန်းကြီးကချက်ပြီးတော့မကြွေးနိုင်ပါဘူးနည်းနည်းဆုံးကိုသာတန်းနိုင်ပါတယ်ဒါကြောင့်ဒီနေဆုံးခံလို့မရတဲ့ပုဂ္ဂိုလ်များပြန်နေကြပါဦးနေဆုံးရတဲ့အခါလက်ခံပါမယ်ဟိုစူရာပူရာတော့ဘုသူနှင်လာပါလားမပြောဘူးအကြောင်းရင်းပုဂ္ဂိုလ်နှစ်ပါးကိုတော့သဝေဝေသွားနေကြတော့တော်တော်ကြာကြာကြီးဒါလိုပြောတာပါတယ်ကိုရင်ခန့်ငငယ်တွေတို့တုတ်ကွေးတွေနည်းနည်းပါပါကြားနေတယ်။အဲ့ဒီတုတ်ကွေးတွေတို့ကြောင်းတိုက်ဝင်လာလို့ရှိရင်တော်တော်နဲ့ဆက်မှာမဟုတ်ဘူး။ဒါကြောင့်ခန့်ငငယ်ကိုရင်ကလေးတွေခုဆန်ရဆန်ရပြန်ပြီးတော့ဆောင်းမဲမှာနေကြအောင်။အဲနေစောခံလို့ရလောက်တဲ့အချိန်မှာပြန်ပြီးတော့ဘုန်းကြီးလက်ခံပါမယ်လို့ပြောပြီးတော့ယခုဒီတော်တော်နဲ့အောင်လှုပ်လိုက်ပါတယ်။တော်တော်နဲ့အောင်လှုပ်တာတောင်မှ300ပတ်ဝန်းကျင်ရှိနေပါသေးတယ်။တော်တော်နဲ့အောင်လှုပ်တာကပြန်ပြီးတော့မူပြောင်းရင်လို့ဒီဒီစာသင်နည်းမျိုးနဲ့တော့မဖြစ်တော့ဘူး။ဒီတကယ်တရားတရားနဲ့မှဖြစ်တော်မှာပဲလို့အဲ့ဒါလိုသဘောပေါက်ပြီးတော့မူပြောင်းရင်လို့ပြီးတော့စကြဘုန်းကြီးတွေကိုလည်းဘုန်းကြီးပထမသင်ပေးတဲ့အတိုင်းပြန်ပြီးတော့ကိုနေ့နေ့တင်ကြရအောင်တင်ကြအဲဖြည်းဖြည်းကလေးသူတို့လည်းမပင်မစီနဲ့လို့ဆိုပြီးတော့စာမေးဘွဲကိုမူမထနဲ့လို့ခုကြောက်တိုက်မှာလောလောဆယ်ပြင်းနေပါတယ်ပြီးတော့တရားအာမထုတ်လို့လည်းပဲတို့ဒီစာရီသင်နေတဲ့ဥစ္စာဟာဘလောက်မှအရာမထင်ဘူးဒီတော့ကအားလုံးပုဂ္ဂိုလ်တွေဟာအချင်းယူပြီးတော့ကိုတရားထိုင်တဲ့ဤဘာဝနာပွားတဲ့ဤကိုလုံးဝဖြစ်မဲ့ဘာဝနာပွားမှာဒီစိတ်တရားဒီညီညီသက်သက်နဲ့သူတော်ကောင်းစီဖြစ်မဲ့ဟိုမနေနိုင်လို့ရှိရင်လည်းပဲစောစောကလူထက်ကြပေါ့ကိုရင်အဲခက်ကြီးကြီးတွေရောဘာတွေရောလူထက်ကြပေါ့နေနိုင်လို့ရှိရင်ကောင်းကောင်းနေမှဖြစ်မဲ့လို့အဲလိုပြောပြီးတော့ဒီစည်းကမ်းကိုအဲစာရဘုန်းကြီးတွေတစ်နှစ်လောက်အသားကြောင်လုပ်ကြပါတစ်နှစ်လောက်ဆိုတာသူတို့ကြိုးစားအောင်လို့ပြောနေတာဘုန်းကြီးကနှစ်နှစ်လောက်အသားကြောင်လုံမယ်လို့ကြိုးစားထားပါတယ်။အဲ့ဒီနှစ်နှစ်လောက်အသားကြတော့မှအစ်စ်ကလေးတွေကိုရွေးပြီးတော့စိတ်ချလက်ချမှလက်ခံမယ်။သာသနာကိုတော့မပြုတ်လို့မဖြစ်ပါဘူးလို့အဲ့လိုခွန်ကြီးကအကြောင်းမှပြောပြီးတော့နေပါတယ်။ဒါတော့ယခုဒီတရားဝဲဟာခွန်ကြီးကဟိုလို့စိုးစော်တဲ့တရားဝဲလည်းမဟုတ်ဘူး။ခွန်ကြီးကိုလာကြောက်ပြီးတော့တရားဝဲကျင်းပပါရစေဆိုတဲ့တောင်းပန်တဲ့တရားဝဲလည်းမဟုတ်ဘူး။ဒီခွန်ကြီးဟိုကလေမြန်ကဆင်းရင်ပဲဆရာတော်ဒီလျှောက်သလားဆရာတော်ခွင့်ပေးသလားဟိုမှာတရားဝတ်ကျင်းပဖို့6နာရီဝါယံပီရမှာကျင်းပဖို့တော့ပြန်ဟိုမှာအဲစာရီဘာရီကမ်းလန့်နေပြီလို့ဆိုတော့ခွန်ကြီးကစဉ်းစားတယ်ဘယ်နဲ့လုပ်ကြပါလိမ့်မလို့စဉ်းစားပြီးတော့သူတို့စိတ်မပျက်စီနဲ့ဒီခွန်ကြီးအနာဂတ်သာသနာအကြောင်းကိုဟောမယ်အားလုံးပရိသတ်လည်းသိရရောဘောလို့ဆိုပြီးတော့ခွန်ကြီးကလည်းဝမ်းမြောက်ဝမ်းသာနဲ့ပဲမလျှောက်တဲ့တရားပွဲကိုခွင့်ပြုထားတယ်ဆရာအဲ့ဒီတော့မလျှောက်တဲ့တရားပွဲကိုဒီသာသနာကိုဒီခုကြွလာတဲ့သံဃာတော်များလည်းစတဲ့ရင်သာသနာသာသနာတင်ပုံလေးသိပြီးပြီဒါပေမဲ့လို့ခွန်ကြီးနဲ့ဟိုအများနဲ့တချို့နေရာမှာကွဲနေတာကခွန်ကြီးကကောက်ချက်ချတယ်အဲဘယ်နေရာမှာဘာလုပ်တယ်ဆိုတာကောက်ချက်ချတယ်အများကစာတင်သွားတယ်စာချသွားတယ်ခွန်ကြီးကတော့တော်တော်များများကောက်ချက်ချလေးရှိတယ်ဒီတော့ကသံဃာနာတင်တဲ့အခါကိုတူတူကောက်ချက်ချစရာရှိတာတွေကိုတော်တော်များများလူကြီးတွေလည်းနားလည်ပြီးသားဖြစ်တယ်သံဃာတော်များလည်းနားလည်ပြီးသားဖြစ်တယ်ဒါမဲ့ဘုန်းကြီးကောက်ချက်ချပြီးတော့ပြောပါဦးမယ်ဘုရားမြတ်စွာပရိနိဗ္ဗာန်ဆံတော်မူပြီးတဲ့နောက်အရှင်မဟာတပ္ပကဒီဘုရားမြတ်စွာ9ရက်လောက်မှာသုပတ္တယဟန်ဆိုတာအရှင်မဟာတပ္ပနောက်ကပါလာပါတယ်ဒီမှာတော့ကပြိဋိဘာသနဲ့အချိန်မရှိပါဘူး။ခုနည်းလောက်ကြာမှရောက်လာပါတယ်။အဲ့ဒီအခါမှာသုဘတာဆိုတဲ့ယဟန်ကြီးကဟိုစောစောဖျားရှိတော်မူစဉ်ကသူကဖျားကိုအဲမအမရအလူခံပြီးတော့ရတဲ့ဆန်တဲ့စီရင်းနဲ့ဆိုပါတော့တောဘပြားကြီးရင်းနဲ့အဲ့ဒါရင်းနဲ့ဆုံးကဖို့လို့ဆိုပြီးတော့ဆုံးချက်သူစိတ်ကူးနဲ့သူနဲ့ဆုံးချက်တာလို့မနေ့ကျတော့ဗုဒ္ဓမြတ်စွာဆုံးမကြွတော်မူတဲ့အခါမှာသူ့ဆုံးကိုခံဖို့ရန်ဆိုတော့ဗုဒ္ဓမြတ်စွာကပယ်တော်မူလိုက်ပါတယ်။မအမရဘူးလို့ဆိုပြီးတော့ပယ်တော်မူလိုက်တော့သူအမှန်တရားရုပ်လုံထားပါတယ်။နောက်တော့ဗုဒ္ဓမြတ်စွာပြိဋိဘာဆံတော်မူပြီဆိုတဲ့အချိန်မှာသူကရှင်မကတ္တပနောက်ကပါလာပါတယ်။900တဲက။အဲဒီ900တဲကပါလာတော့ရှင်မကတ္တပကလန်ခရီမှာဟိုအဝေးကဒီနတ်ပန်းကြီးကိုယူပြီးတော့လာတဲ့ပရပိုက်တယောက်ကိုမြင်လို့ဘုရားမြတ်စွာဘုရားနိဗ္ဗာန်ဆန္ဒတော်သိပြီဒါပေမဲ့လောကပါလာတဲ့ပုဂ္ဂိုလ်တွေကအစိမ့်ကလေးတွေဒီသာသနာကိုဒီ
ရှင်ကျော်ရောက်တာမဟုတ်ဘူးဆရာကမဖူးဘူးဘုရားတန်ဆရာဖူးကျင်တဲ့စိတ်နဲ့လိုက်လာကြတာရုတ်တရက်မြတ်စွာဘုရားပရိနိဗ္ဗာန်သံမသိရလို့ရှိရင်အမြင်မတော်အောင်ကိုကြည့်ကြလိမ့်မယ်စောစောကတော့တဲမှာငိုပါစီတော့လို့ဆိုပြီးတော့အဲအတင်းဒီနဘာကြီးပဲကရလာတယ်ဟာခုတော့ဘုရားအဲကွယ်လွန်လို့ဆိုပါတော့ကွယ်လွန်လို့အဲ့ဒီကနတ်ပန်းကြီးကိုရလာတယ်လို့ဆိုတော့ကွယ်လွန်လို့ဆိုတဲ့စကားကြားတာနဲ့ပဲဟိုကြီးရွာကပါလာတဲ့ယဟန်ကလေးတွေမရှိနိုင်မဆဲနိုင်ဒီဟိုလဲပြီးတော့သွားအောင်မတ်တက်ကြလဲပါအောင်ရငူရပါတယ်အဲ့ဒီမှာအဘုဘဒယဟန်ကြီးကအာငါချင်းတို့မငူရနဲ့တို့ခုမှလွတ်လပ်သွားတယ်ဟိုတို့ကတော့ဘယ်ဟာမှအဘုဘယ်ဟာအတဲနဲ့တို့ကိုချုပ်ချယ်နေတာယခုတော့ကိုလို့ရှင်တာလို့ရပြီငါချင်းတို့ပြောစရာမနှံကောင်းသွားပြီသူကပြောတော့ဒီဒီအချက်ကိုရှင်မသတ္တဝါကအဲပတ်တော်မူတာပါတယ်ငါပရိနိဗ္ဗာန်ဆံပြီးလို့အာလုံးကြားတော်မူကြတဲ့အဲကြားကြတဲ့အတိုင်းအဲစိတ်ပြီးဆက်ရကြရမှာသာပဲနဲ့မလွဲမကင်းပါတဲ့ရက်ကလေးလောက်ထားပြီးတော့မိသိန်းကျော်ပြီးတဲ့နောက်သတ္တဝေဘာနဲ့နေ့မှာရှင်မသတ္တဝါကဒီသံဃာတော်အများကိုရှင်းဝေပါတယ်ရှင်းဝေတဲ့အခါမှာသတ်ရှင်တို့ဘုရားမြတ်စွာကတရားတော်ဟောတော်မူတဲ့အခါမှာဥမာအကြောင်းအားလျော်စွာသုတ်တံဝီနီဟောတော်မူတဲ့ပညာတော်မူတဲ့ဒီမှာအကြောင်းအားလျော်စွာဟောတော်မူတဲ့ပညာတော်မူတဲ့ဒီတော့ကိုဒီရှိရာစင်ကမရှိဘဲနဲ့ဒီလိုသာအဲထားကြလို့ရှိရင်မကြခင်ကြွယ်သွားလိမ့်မယ်ဒါကြောင့်မို့လို့ဘုရားမြတ်စွာရဲ့အဲတရားတော်များကိုဝီနီဆိုရင်ဝီနီတသအဲ့ဒီဝီနီထဲမှာလည်းပဲအဲပါရဇိကအခန်းတို့အဲသံဃာတိတဲ့အခန်းတို့စသည်အပြင်အကုန်လုံးစီကစင်ကသံဃာနာတင်ကြဆိုရဲ့ဟောရင်ရွတ်ကြဆိုရဲ့ပိုင်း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 ပြီးတော့ဘုဒ္ဓံမှာလည်းပဲသူ့အရှိကြီးတွေကိုဒီကနေ့ကျဲဆိုတဲ့နာမည်နဲ့သူ့အတူလေးတွေကိုကိုရကနေ့ကျဲဆိုတဲ့နာမည်နဲ့အလေအလတ်တွေကိုမြစ်ကြီးမှာနေ့ကျဲဆိုတဲ့နာမည်နဲ့အဲ့လိုသူရသူရတွေပေါင်းစပ်ပြီးတော့ရွတ်ဆိုကြဆိုရဲ့ဒါသံဃာနာတင်တယ်လို့ခေါ်တယ်အဲ့လိုမရှိတော့အာလုံးသံဃာများကဒီလိုဆိုရင်သံဃာနာတင်ဖို့ရန်လျောကံနဲ့ယဟန်တော်များကိုရွေးတော်မူပါလို့ဆိုတော့900လောက်အဲရှင်အနန္ဒာနဲ့တူကဆိုကားတော့ပေါ့900လောက်ရွေးပါတယ်အဲ့လိုရွေးပြီးတော့မှဒီရွေးတဲ့အခါမှာပေါ့လေမရွေးခင်မရွေးခင်အရှင်မသတ္တမမိန့်တော်မူတာဒီအတ္တမောမသူတော်တို့ဤတရားသည်ကိုယ်ရေအဓိပတိမထွန်းကားမီဓမ္မောသူတော်ကောင်းတဲ့တရားကိုဖြစ်ပါယတိမတမ်းမြရမီအဝိနည်းဝါရီနောဝီနီမဟုတ်ဘူးပြောနေကြည့်တဲ့ပုဂ္ဂိုလ်တို့ဒီကိုယ်ရေအဓိပတိမထွန်းကားမီဝိနည်းဝါရီနောဝီနီကိုပြောနေကြည့်တဲ့ပုဂ္ဂိုလ်တို့ဒီကိုယ်ရေပုဂ္ဂိုလ်တို့ကိုကိုယ်ရေဖြစ်ပါယတိအတမ်းမြင်မခံရမီခန္ဓာယခုနေကသံဃာယာမပေါင်းစုယောဂသံဃာနာတင်ကြကုန်စုနဲ့မကြခင်ထွန်းကားလိမ့်မယ်အဓမ္မတွေမကြခင်ထွန်းကားလိမ့်မယ်အဲ့ဒီအခါမှာသံဃာနာတင်ဖို့ရအနောက်ချက်ဖြစ်တော့မှာပဲပြီးတော့အဓမ္မဝါဒီမထွန်းကားခင်ခုနင်ကသံဃာနာတင်ကြဆိုရဲ့ခွန်ရဒီအချက်ကလေးကိုတောက်ချက်ချတယ်အရှင်မသတ္တဗ္ဗလက်ထက်တော်တို့ကအဲဗုဒ္ဓမြတ်စွာပရိနိဗ္ဗာန်ဆံပြီးတော့ရက်အဲလက်တော့မကြသေးဘူးရက်တုန်းကအဓမ္မဝါဒီထွန်းကားလိမ့်မယ်အဝိနည်းဝါဒီဝီနည်းကိုအကောင်မပြောတဲ့ပုဂ္ဂိုလ်တွေထွန်းကားလိမ့်မယ်။အဲ့ဒီတို့ကလည်းကိုယ်ကထွန်းကားလိမ့်မယ်ထွန်းကားလိမ့်မယ်။ဒါလို့အမိန့်တော်ရှိခဲ့တယ်။ဒါတော့ဘုန်းကြီးကဟိုကလေးကဒီအတ္တမတွေဟာထွန်းကားဖို့ရမြင်ပြီးသားဖြစ်နေပြီ။ဒါလေးကိုအဲဘုန်းကြီးတောက်ချက်ချပါတယ်။ဒါတော့ကောင်းပြီရွေးကြလို့ဆိုတော့ရွေးပါတယ်900လောက်။ရွေးပြီးတော့ကယခုအဲလာပေါင်းရက်ပေါင်းဘယ်လောက်ကျန်နေတယ်မိမိတို့ကိစ္စကြည့်တာမိမိတို့နိစ္စရာကိုစကြပါသံဃာနာတင်မယ်ဆိုလို့ရှိရင်တော့ကရာဇဂျုံမြို့ကိုသံဃာနာတင်ဖို့ရန်အလုံးကြွကြပါလို့အမိန့်ပေးပါတယ်ဘာဖြစ်လို့ရာဇဂျုံမြို့ကိုရွေးရတဲ့တုန်းလို့ဆိုတော့ရာဇဂျုံကနေဖို့ရန်ကြောင်းများတယ်ဒီ28ရာတော့ကြောင်းတက်ကြီးတွေရှိတယ်ယခုသံဃာနာ900ချောင်းရောင်လဲလဲနေဖို့ရနေရရှိတယ်
ဒါကရာဇယုံမျိုးကဂောတရကံကျေဝန်းပါတယ်။သင်္ကန်900ဆုံးခံလို့ရပါတယ်။ဘုန်းကြီးကဒါကိုပောက်ချက်ချတယ်။အရှင်မဂတ်တပါတို့တဏ္ဍာနာတင်တို့ကဘယ်မင်းဘယ်တစ်ခေတ်ကမှအာမကိုဘူး။ဒီဟာကိုဘုန်းကြီးပောက်ချက်ချတယ်။ကျောင်းတွေဘယ်မှာမှအစ်စောက်ွက်ရမလို့ဘူး။ဒီရာဇယုံမျိုးမှာ18ရာတော့ကျောင်းနဲ့ကြီးတယ်သင်္ကန်900နေလောက်တယ်။ရာဇယုံမျိုးမှာဆုံးခံပုံပေးလောက်တယ်။တဲ့တို့ပြင်ပုဂ္ဂိုလ်များတော့ဝါရင်းမှာမလာခဲ့ကြမှီမနေကြပါနဲ့လို့အရှင်မဂ္ဂတ္တဗုဒ္ဓကသတ်မှတ်ပြီးတော့ဒါစီယုံမြို့ကိုသံဃာတာတင်ဖို့ရစီမံရပါတယ်ဒါကိုဘုန်းကြီးအမှန်တန်ကောက်ချက်ချလိုက်တယ်ဘုန်းကြီးတို့ဗုဒ္ဓမြတ်စွာရဲ့သာသနာတော်ရှေ့ကြီးသာသနာဝန်တန်းယဟန်းများကတရားဓမ္မတွေသိလဲအားကိုးလာတယ်မဟုတ်ဘူးသိလဲပဲတာဝန်မပေးလာဘူးမိမိတို့တာဝန်ကိုမိမိတို့ဖြစ်တယ်လို့ကလေးထမ်းပြီးတော့အလုပ်လုပ်တော်မူရတယ်ဒါကိုဘုန်းကြီးအဲ့မှာတဆုံဝင်စားတယ်တခါကိုဆုံးကိုခံစားတယ်အဲ့ဒီဟာတွေကိုခွန်ကြီးအကုန်လုံးစိတ်ဝင်စားပြီးတော့ဝါကက္ကံနေကြတော့တန်လာတော့900အသီးသီးကြွတော့မူလာကြပါတယ်အသီးသီးကြွတော့မူလာတဲ့အခါမှာကျောင်းတွေကပြက်နေတယ်တချို့အဲဆိုတော့အမိုးပြက်ခြင်းလည်းပြက်မယ်အကျန်တွေဘာတွေပြက်ခြင်းလည်းပြက်မယ်အစိုးလဲတဲ့ခန္ဓာကိုကျိုးတယ်ပြတ်တယ်ပုံလကိုပူရီပါရီတက်တယ်ဒါတော့ဒီဟာတွေကိုတလလုံးလုံးပြုပြင်ကြအောင်ဆိုရဲ့တဲ့ရှင်မသတ္တဗ္ဗတို့ကလည်းကြောက်ကျင်ဖို့ရပထမဆုံးကျူးစားရပါတယ်ဒီတန်းဘယ်တကားကမှမကြီးကြီးကျယ်ကျယ်ဒုက္ခမပေးဘူးနော်တလလုံးလုံးကြောက်ပြင်ကြအောင်ဆိုရဲ့ဗုဒ္ဓမြတ်စွာကသေနာသနာဝတ်ကိုပြည့်ညတ်တော်မူတယ်ကျောင်းနေပြက်လို့ရှိရင်ပြင်ရမယ်လို့ဆိုတဲ့ဥစ္စာကိုပြည့်ညတ်တော်မူတယ်။ဒါကြောင့်တလလုံးလုံးကျောင်းပြင်ကြအောင်ဆိုရဲ့ဘုန်းကြီးကဒီမတိမြတ်တည်းရဲ့အလုပ်လုပ်ပုံကိုအလုပ်တိုင်းအလုပ်တိုင်းဘုန်းကြီးစိတ်ဝင်စားပြီးတော့ပါနေပါတယ်။ဒီတော့ကဒီတလလုံးလုံးကျောင်းပြင်ကြဆိုရဲ့လို့ကျောင်းနေတာတလောက်ဖြစ်တဲ့ဥစ္စာတန်ခါနဲ့ဘလောက်ကွဲကွာနေတုံးလို့ဆိုတော့ဘုဒ္ဓမြတ်စွာပရိနိဗ္ဗာန်စံတော်မူတာကတဆုံလာပြီနေယခုရောက်တာကဝါဇုလက်ပြီဆိုပါတော့ပေါ့ရောက်ကြတယ်ဘလောက်တာกว่าလို့ဆိုတော့ကဆုံးနှယုံဝါဇုနှစ်လပဲပေါ့ဒီနှစ်လလောက်အတွင်းမှာပြူတံတမများလည်းပြူတယ်ပြက်တံတမများလည်းပြက်တယ်ပောက်တံတမများလည်းပောက်တယ်ဆိုတော့ဒီเจ้าနေဘုန်းကြီးကပြောတယ်ဘုန်းကြီးနေတဲ့ဒီเจ้าကလေးတွေလောက်တော့မကောင်းဘူးဒီရှိကဟုတ်တယ်ဝေလုံးအောင်เจ้าတဲ့ကြီးကောင်းတာကောင်းပါလိမ့်မယ်တလိုက်တလေကအဲသောဒီဒီမှာအနာရမိတို့ဝိသကာတို့ဆောက်တဲ့ကျောင်းကြီးတွေကောင်းပါလိမ့်မယ်တကျောင်းတလေကအခြားကျောင်းတွေကကြီးကြီးမားမားကျောင်းကြီးတွေမဟုတ်ဘူးဆိုတဲ့ဥစ္စာဘုန်းကြီးဟောချက်ချလို့ရတယ်သိခိုင်ခိုင်မားမားကြီးလည်းမဟုတ်ဘူးဆိုတဲ့ဥစ္စာဟောချက်ချလို့ရတယ်ပြီးတော့ဒီပထမသံဃာနာတင်ကြီးအမတန်အကြီးအကျယ်စုဆောင်ပြီးတော့လုပ်ရမယ်ကိစ္စမှာဘယ်တကားကမကမှဆွတ်တာရောမရှိဘူးဘုရုကမှဆွန့်ရွေးရလို့တာဝန်မလာဘူးအားလုံးဆောက်ခံပြီးတော့ဖုံးပေးကြတယ်တနည်းတော့ဘုန်းကြီးကဂုဏ်ယူတယ်ဒီတော့ကြောက်ပြင်ဖို့လို့ဆိုတော့ကလက်ပဲရှိကြတယ်အဲဓာတ်တောင်မရှိဘူးဆောက်ပဲကမရှိဘူးဒီတော့ကဒီအဇတတမဟာရာဇာစီကိုသွားပြီးတော့ဒီဆွန့်ရတယ်လို့ရကြရပါတယ်ဆောင်းရအလိုရှိပါတော့ခရီးတို့လျှောက်တော့ခုသာသာနာတင်ဖို့ရံဆောင်းရနေမဲ့ကြောင်းနေမှာအပြည့်အစုံတွေရှိလို့ဒီဟာတတမလက်အလုံးနဲ့လုံမဲ့လူများအလိုရှိတယ်ဆိုတော့လက်သမားပါပဲအဲ့ဒါကိုဒီကလက်သမားနဲ့ပဲခွားနဲ့ဆောင်းနဲ့ဘာနဲ့အကုန်လုံးပို့လိုက်တော့ဘုန်းကြီးချင်းတယ်လက်သမားတွေလုံလောက်အောင်ဟုတ်ချင်မှဟုတ်မယ်ယဟန္တာဒီတောင်းတောင်းကြီးတွေသာမန်ယဟန္တာမဟုတ်ဘူးရှင်မဂ္ဂတဝါကတထေးကြီးကဆက်လာခဲ့တယ်အဲရှင်အာနန္ဒတို့ကမင်းကြီးမင်းသားကဆက်လာခဲ့တယ်။ရှင်တို့ဓာတ်တို့ကမင်းကြီးမင်းသားကဆက်လာခဲ့တယ်။အဲလိုတောင်းတောင်းကြီးယဟန္တာကြီးတွေသူအဋ္ဌိပတ်ရှိပြီးသားပုဂ္ဂိုလ်တွေအဲ့ဓာတွေကိုကြောက်မြင်တဲ့အခါမှာဘုန်းကြီးကကူရှာရပေလိမ့်မယ်။ဒါတော့ဒီအရှင်များများလည်းစဉ်းစားကြည့်ပေါ့။ဒီရှေးတုန်းကလည်းလာတော့သံဃာနဲ့ကွဲကွာနေတဲ့ကျောင်းလေးသာပြည့်စည်တယ်လို့ဆိုရင်ဘယ်နည်းနဲ့မှမကြည့်ချင်နိုင်ဘူး။ဒါကိုတတိယတော်ကကောက်ချက်ချတယ်။ပြီးတော့
လက်သမားတွေလုပ်တဲ့နေရာမှာရှင်မာသဒ္ဓဘာသာစပြီးတော့အဲကိုင်းရာရှိတာကိုခုကန်ပေးမယ်အဲသူစရာရိုက်စရာရှိလို့ရှိရင်လည်းပဲအားနေလို့ရှိရင်အဲဒီလက်သမားတွေအားနေတဲ့လက်နဲ့ကလေးနဲ့သူ့မဲရိုက်မယ်အချိုးကိုင်းတာမဟုတ်ပါဘူးအကြမ်းမဲ့ပြင်တာပါပဲဒီတော့ကသထမသန္တာနာအမှန်တအကြီးကျယ်ဆုံးပါဘာဖြစ်လို့ဆိုတော့ကျမ်းစာတွေကိုဘုရားတရားတော်တွေသိကသင်္ကလို့ရမယ်ကိစ္စပါဒီတော့အမတန်ကြီးကျယ်တဲ့ကိစ္စကိုအမတန်ယဟန္တာတောင်တောင်ကြီးတွေတကုတ်အိဒီပါပြည်စုံတဲ့ပုဂ္ဂိုလ်တွေကြောင့်ပြင်ရတယ်မနဲ့ကြလို့ရှိရင်သုံးခံပြီးတော့ခုံးပေးကြတယ်ပြီးတော့ကြောင့်ပြင်ကြတယ်ဒါကိုသိပြီးတော့တပည့်တော်များဆွဲနေတယ်ဒီလိုနည်းနဲ့သံဃာနာတင်မယ်ဆိုပါတော့ပေါ့ဟိုအဲ့ဒီတော့ကသံဃာနာတင်မဲ့နေရာကိုကြီးကြီးမားမားမရှိလို့အဇတတစီကိုအခုရေကတောင်းတော့စာကတော့ဆိုပါတယ်အဇတတကအမနံကောင်းတဲ့ဒီဓမ္မယုံကြီးပေါ့လေမန္တကြီးမန္တပလို့ခေါ်တယ်အမနံကောင်းတဲ့မန္တကြီးကိုသူကဆောက်လုပ်ပြီးတော့လူပါတယ်လို့တော့ဆိုပါတယ်ဟာပါတော့အဲ့ဒီဟာပဲအကောင့်တွေ့တယ်သေပင်ရည်တလောက်ကြီးကြီးမားမားဘာမှမတွေ့ဘူးကဲဒီလိုပထမသံဃာနာတင်ပြီးတော့ပထမသံဃာနာတင်ပြီးလို့ဒုတိယသံဃာနာတင်ရမယ်အချိန်မှာအနှစ်တရာလောက်ရှိသေးတယ်။အနှစ်တရာလောက်ရှိတဲ့အချိန်မှာဘုန်းကြီးကဒီတရားကိုလည်းမှတ်တမ်းတင်တယ်။ဘာဖြစ်လို့လို့ဆိုတော့ဈေးရဝန်เจ้าကဘယ်မဖြည့်ညံ့ဒုတိယသံဃာနာတင်တဲ့မှာပါလာတယ်လို့စာမှာမရှိဘူး။ရှင်အာနန္ဒာရဲ့တပည့်ကြီးတွေပါလာတယ်လို့ဆိုတယ်။ဒါတော့ဗုဒ္ဓမြတ်စွာရဲ့သတင်းသုံးတော်မူတဲ့ဈေးရဝန်เจ้าတော်ကြီးအမျိုးမျိုးသောဘေးရန်ကြောင့်မဆောင်ထိနိုင်ဘူးမဆောင်ထိနိုင်လို့မို့ဈေးရဝန်เจ้าတော်ကဘေးရဟန္တာမတိမြဒုတိယသံဃာနာတင်မှာပါတယ်လို့မတွေ့ရဈေးရဝန်เจ้าကြီးတောင်းမှရှိခြင်းမှရှိတော့မယ်တရားဝင်ဒကာဓမ္မတွေကဒီဘုန်းကြီးရဲ့เจ้าနိုင်လာပြီးတော့ဒီเจ้าနိုင်ကြီးဟာဘုန်းကြီးမရှိရင်ဘယ်နဲ့လုပ်မလဲကိုအဲเจ้าနေကဘယ်တော့များနေပြီကိုဘယ်တော့ဘယ်နဲ့လုပ်မလဲကိုဘုန်းကြီးကပြောတယ်ဈေးရဝန်เจ้าတော်ကြီးဘုရားသခင်ပြုတော်မူတဲ့เจ้าတော်ကြီးဘုရားမရှိတဲ့အခါကျတော့ရှင်အာနန္ဒာတို့ရှင်မကတ္တပတို့ရှင်သူတို့တာတို့တောင်းတောင်းကြီးယဟန္တာကြီးတွေရှိပါတယ်အဲ့ဒီယဟန္တာကြီးတွေထိမ့်သိမ့်မှာဧကံပါပဲအဲ့ဒီယဟန္တာကြီးတွေဆက်လက်ပြီးတော့ထိမ့်သိမ့်နေဈေးရဝန်เจ้าကြီးတောင်းမှအနှစ်တရာလောက်ရောက်တဲ့အခါကျတော့အဲ့ဒီเจ้าကဘသူသံဃာနာတယ်မှာပါတယ်ဆိုတာကိုမတွေ့ရပါဘူးဘုရားတော်ပရိနိဗ္ဗာန်ဆံသွားသေးတာဘုန်းကြီးပါမို့လို့သိပေါ့ဒီဈေးရဝန်เจ้าတော်ကြီးတောင်းမှဖြစ်သေးတာဘုန်းကြီးကဖြစ်တယ်လေဖြစ်ပေါ့ဘုန်းကြီးကဒီလိုထားပါတယ်ဒီလိုလည်းပြောပါတယ်အဲ့ဒီဒုတိယသံဃာနာတင်ရခြင်းရဲ့အကြောင်းဟာအရှင်မြတ်တို့လည်းသိပြီးသားအတော်များများစာပေလိုက်စားတဲ့ပုဂ္ဂိုလ်လည်းသိပြီးသားတစ်ချိန်မှာဝေသလီကြီးသွေးစီတိုင်းမှာရဟန်းများကဥပုန်နေကြတော့ဒီဟိုခွက်တစ်ခုပေါ့လေဖလားကြီးတစ်ခုစပြီးတော့ရေချက်ပြီးတော့ဒါကတော့စာအာဏာထည့်ကြဘုဟုသေးတယ်ဘုဟုသေးတယ်စာအာဏာထည့်ကြဒီဟာနဲ့ပဲပေါ့လေသံဃာများရဲ့အသုံးဖြစ်လိမ့်မယ်လို့အဲလိုပြောတော့ထည့်ကြတယ်ဘုန်းကြီးကများများထည့်မယ်လို့မထင်ဘူးကလားရေအမှန်ကပြောတယ်များများထည့်မယ်လို့မထင်ဘူးဟိုကတပည့်ကြီးကတမှုအဲ့လိုပေါ့ထည့်ကြတယ်အဲ့ဒီမှာအရှင်ရသဆိုတဲ့ပုဂ္ဂိုလ်ကယဟန္တာအာတရားလို့ငွေမအပ်ပါဘူးဆိုပေမဲ့သူတို့ထည့်ရောထည့်စဉ်ထည့်ကြတာပဲနောက်တော့ထည့်ပြီးတော့နတ်မကကြတော့ရတဲ့ငွေတွေကိုသူတို့ကစုပြီးတော့သံဃာများနဲ့အဲတမပြီးတော့ဝေတယ်တပတ်ဘယ်လောက်ရမလဲဆိုတော့တပတ်ကိုငားမှုရမယ်တရားရမယ်အဲ့ဒါဝေတယ်။ဝေတော့ရှင်ရသားလည်းသွားပြီးတော့ဝေတယ်။ဒါကိုတော့ဘုအဖို့။အာတပည့်တော်ဘုငွေမရှိဘူး။ဒီကိုယ်ကအမှန်တန်ကောင်းပါလေ။မနေ့တုန်းကလည်းဒကာရီတရာတရားပြည့်အောင်သူမလုပ်ကောင်းမှုတွေပါတယ်နဲ့သူပြောတယ်။သွားပါ။ဒကာရီကိုသွားပြီးတော့တောင်းပါမှာငါပြောတာမှားပြီလို့တောင်းပါ။အာ။အဲဒီလိုဆိုရင်တောင်းပါရမယ်ဆိုရင်နောက်လိုက်တစ်ပတ်ပေးရတယ်ထိုးစားတာ။နောက်လိုက်တစ်ပတ်ပေးပါ။အဲနောက်လိုက်တစ်ပတ်ကိုတော်လေးပေးလိုက်တယ်။နောက်ရောက်ပါပါတယ်မြူထဲရောက်သွားတယ်ရောက်သွားတော့တက္ကသိုလ်ရဲ့ဆရာများကခွန်ကြီးကို
ဝင်မလူကောင်းပါဘူးလို့တောင်းမှန်တဲ့ပြောတဲ့အတွက်ကြောင့်ဒကာများရဲ့သရတရားကိုဖြတ်တဲ့ဆိုပြီးတော့ဘုရားမြတ်စွာကလက်ထတော်တို့ကပြည့်ရတော်မူတဲ့သိက္ခာပုဒ်ကိုငွေကိုမခံရဘူးလို့ပြောပြတယ်ဘုရားဘက်ကငွေရဲ့လူခံလို့ရှိရင်ငွေရှိလို့ရှိရင်ကာမဂုဏ်၅ပါးအကုန်လုံးခံစားလို့ဖြစ်မှာပေါ့ငွေရှိလို့ရှိရင်ဒါကြောင့်ငွေရှိတဲ့ပုဂ္ဂိုလ်ဟာမရယူလို့လည်းဖြစ်မှာပေါ့လို့ဒါလို့အဓိပ္ပာယ်ရအောင်ဘုရားမြတ်စွာမိန့်တော်မူတဲ့အကြောင်းတွေကိုဟောရဟောတော့သူကအာခုမသိရပါလားအရှင်မေရတပါပဲရဟန်းရှိပါတော့တယ်တပည့်တော်တို့ကိုယ်ကနေတဲ့ပုဂ္ဂိုလ်တွေရဟန်းမဟုတ်ပါဘူးလို့ဆိုတော့သူကလွန်သွားရရောဒါနဲ့နားလည်အောင်ပြောပြီးတော့ပြန်သွားတော့ဘယ်နဲ့လဲဒကာလေးတောင်းပါလို့ဒကာလေးကကျေနပ်ခဲ့တယ်လားဆိုတော့နောက်ထပ်ကိုတော့လေးကဘာဟုတ်လိမ့်လို့ဆိုတော့ဒကာလေးကရှင်ရတာတပါပဲရဟန်းရှိတော့တယ်တပည့်တော်တို့ရဟန်းမဟုတ်တော့ဘူးလို့ကိုပြောနေပြီဆိုတော့အာအမတန်ရုံမာတဲ့ရတာဘာသာရေးကံပြုတ်ပါလို့ဆိုပြီးတော့ဝိုင်းပြီးတော့တံပြုတ်မယ်ဆိုတံသာသိဝဲတော့မှာအရှင်ရသကတကုနဲ့ရှိတဲ့ယဟန္တာမို့လို့တကုနဲ့ပြန်ပြီးတော့ကြွသွားတယ်ကြွသွားတော့မှာဒီမဖြီကြီးတွေလိုက်ပြီးတော့ရှောက်တာကိုသလိုဖြစ်နေပါပြီဝေသာလီပြီမှာဆိုတော့အရှင်ဘုရားများဒီကိစ္စကိုအားလုံးဝိုင်းပြီးတော့ဒီသံဃာနာတင်ဖို့ရစုမှဖြစ်တော့မှာပဲလို့ဆိုတော့ကလေးယဟန္တာကြီးတွေယဟန္တာကြီးတွေယဟန္တာကြီးတွေဘုံမှာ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 လိုက်လျှောက်တော့ယဟန္တာကြီးတွေကြွတော်မူလာလိုက်ကြတာဒီတဲ့ဘုန်းကြီးကသဗ္ဗဂါမိဆိုတဲ့မထီကြီးအဲနည်းနည်းတော့ဟိုဒီကနန်းတော့တည်းတည်းလွှဲခြင်းပြဲမယ်အဲဒီဝါရော120ရပြီလို့ဆိုတော့တက်တော့အနည်းဆုံး140ရှိရမယ်။ဆွဲကြောင်းမှနေတဲ့မထီကြီးလဲကြွားလာ။ဘုန်းကြီးကစိတ်ကူးကြည့်တယ်။တော့ပွေးလဲပါဖို့မရဘူး။လက်ကပုံတော်ဝဲဆိုတဲ့ကိုတော်လေးတစ်ပါးလဲပဲပါဖို့မရဘူးလို့ဆွဲကြီးကြွားလာလိုက်တာ။ရှင်အလန္ဒာရဲ့တပည့်ကြီးတွေရှင်ဘုရားကိုဖူးလိုက်ဖူးကြတယ်။ဒီအကြောင်းလျှောက်တော့ဟာဒီလိုလုံးလို့ပဲဒီလိုနေလို့ပဲဖြစ်မလဲဆိုပြီးတော့စုတော်မှုရှာကြတာ။ဘုန်းကြီးကလေးကြီးလို့လိုက်တာစိတ်ကူးနဲ့စိတ်ကူးနဲ့စိတ်ကူးနဲ့အဲသိပြီးတော့ကျူးစားတော်မူကြတာပဲလို့သိကြည့်ကြတာပဲ။ဒါနဲ့ကြွားလာပြီးတော့သံဃာနာတင်နေဆိုတဲ့ဥစ္စာအကြောင်းပြောရတယ်ကို။အဲသူတို့ကဒီငွေကသာပဒါနာအကြောင်းမို့လို့ပြောနေရတာ။ဖြစ်ရင်မတရား၉မျိုးလဲလုပ်နေကြသေးတယ်။ဒါတော့မကြည့်ကြဘူးပေါ့။အဲဒါတွေသံဃာနာတင်တဲ့ကံမှာဒါလုကောင်းသလားမလုကောင်းဘူးလား။အကုန်လုံးစီစစ်ရတယ်။စီစစ်တော့ဒါမလုကောင်းဘူး။ဘယ်မှာပြညတ်တော်မူ။ဘယ်မှာပြညတ်တော်မူတယ်။တခုစီတခုစီရှင်းတော်မူကြတာကိုအားလုံးယဟန္တာ900လောက်ရှိပါတယ်အားရစရာကောင်းလိုက်တာယဟန္တာကြီးတွေလေ900လောက်ယဟန္တာကြီးတွေအားရစရာကောင်းလိုက်အဲ့လိုရှင်းပြီးတော့မှအဲဒါမအပ်တဲ့ဥစ္စာသိကြတယ်လို့ဆိုပြီးတော့အားလုံးပြန်ပြီးတော့ရွတ်ကြပါတယ်ဒါကိုဒုတိယသံဃာရတာလို့အဲ့ဒီရွတ်တုန်းကတရားတော်စီကားတဲ့ငါကတော့သူ့လို့ကိုမလို့တော့ဘူးပထမသံဃာကြီးလာမလို့အဲ့ဒီရှိပြီးသားအတိုင်းပဲရွတ်တော်မူကြပါတယ်။ဘုန်းကြီးကအဲ့ဒီဟာတဲ့မှာဒီမထီကြီးတွေကြောက်ရလိုက်တော်မူတာကိုဘုန်းကြီးကကြီးညိုလုံးလို့အာရလုံးလို့ပြီးတော့ဒီသံဃာနာတင်ပြီးလို့အဲသံဃာနာတင်တဲ့အချိန်မှာခုနကမတရားလုပ်နေတဲ့ကိုယ်တော်တွေကဆက်သွားကြတယ်။ဒီမှာလို့လို့မရဘူးတခါတည်းကအကုန်လုံးသိကုန်ပြီ။လို့လို့မရတော့ဒီမှာလို့လို့မရတော့ဆက်သွားကြတယ်ဆက်သွားပြီးတော့သူတို့နီးနဲ့သူတို့ဟာနဲ့တကိုင်းထောင်ပြီးတော့နေကြတယ်။နောက်တကိုင်းထောင်ရာက2ကိုင်းခွဲ2ကိုင်းက4ကိုင်းခွဲ8ကိုင်းခွဲအားလုံးဒီ18ရာလောက်ခွဲထားကြတယ်သူတို့မှာ။အဲ့ဒါမြောက်ပိုင်းရောက်သွားလို့ဒါမြောက်ပိုင်းဗုဒ္ဓဘာသာလို့ဖြစ်သွားတယ်။တွေ့ရတော့တော့ပါတယ်။ဒီအယူဝါဒအားဖြင့်သာမတူလို့ဟိုဘက်ပါသွားကြတာ။သူတို့အစဉ်ဆက်မှုလို့တော့စားဒီစားတဲ့ပေဘက်ကအတော်တော်တဲ့ပုဂ္ဂိုလ်တွေညာရင်ညာသွားဆွမ်းမကတတ်တည်ရှိတဲ့ပုဂ္ဂိုလ်တွေအတော်များများပါသွားတယ်။ဒီမြောက်ပိုင်းမှာဆိုတော့လေခုနကဝီကြီးကိုကျင့်တဲ့နေရာကြတော့တမျိုးဖြစ်သွားပြီ။ဒါနဲ့မြောက်ပိုင်းဗုဒ္ဓဘာသာလို့ဆိုပြီးတော့ပွဲသွားရကဒီကြားတဲ့ချပြောလိုက်မယ်။ခွန်ကြီးတို့မြောက်ပိုင်းကတဖြည်းဖြည်းပြန်ပြီးတော့ဒီဗမာနိုင်ငံကဗမာလူမျိုးတွေကိုကပဲဒီမြောက်ပိုင်းခတ်ဆန်ဆန်နဲ့ဗာလဲဗာလဲဘယ်ကဆက်သွယ်လာတယ်လို့ဒီသမယအရာပေါ့လေ။ဗမာလူမျိုးတွေကဘယ်ကလာပြီးတော့ဆက်သွယ်လာကြတယ်ဆိုတဲ့အတိုင်းပေါ့။အဲ့ဒီမှာသူတို့မြောက်ပိုင်းကိုယ်ပဲတာဂနာကလည်းပဲတဖြည်းဖြည်းဒီဘက်ရောက်လာတယ်။ရောက်လာတော့ကရှင်ရဟန်းတို့မရောက်မေအကြီးကြီးဆိုတဲ့ဥစ္စာအရိယအရိယကိုအရိလေးဆိုပြီးတော့သောတော်ဗမာကရကိုကြီးပါပြီအကြီးကြီး
အရေးကြီးအရိယာကြီးအရိယာကြီးနဲ့အရိယာကြီးတွေပတ်သက်လေရောတကယ်ဘောခတိဗမာကြီးမှာအတူတူပဲဗကမအရိယာကြီးတွေတကယ်ကျက်စားလိုက်ကြတဲ့ဥစ္စာသတ်သက်ကိုလဲသွားတာပဲသိလားအဲ့ဒါနဲ့အဲထားခဲ့ပါနောက်တော့သံဃာနာတင်ပြီးတော့ရဟန္တာအရှင်မြတ်တွေဘုန်းကြီးကြီးရုံးတို့တော့အနာဂတ်မြတ်ဘေးရန်ရှိလို့ရှိရင်အဲ့ဒီဘေးရန်ကိုကောဆောင်ပြီးတော့ကာဝယ်နိုင်မဲ့ပုဂ္ဂိုလ်များရှိပါလေရဲ့လားလို့။နောက်အနာဂတ်အနာဂတ်ခုရှိတဲ့အထက်ကမဟုတ်ဘူး။နောက်အနာဂတ်မှာဘေးရန်သာသနာဘေးရန်ဖြစ်ပေါ်လာရင်ကာဝယ်မဲ့ပုဂ္ဂိုလ်များရှိပါရဲ့လားလို့အနာဂတ်မှာဖြစ်ထွန်းမဲ့ပုဂ္ဂိုလ်ရှိပါရဲ့လားလို့လက်ကြည့်တယ်။လူလောကတလောကလို့ပြီးလို့မရဘူး။သူနည်းသူဟန်နဲ့တော့တကူရင်အာနာရီရှိနိုင်တဲ့ပုဂ္ဂိုလ်တွေပြည့်လို့ဒါပေမဲ့ဒီသာသနာတော်ရဲ့ဘေးရန်ပေါ်လာရင်ကောင်းဒီကောင်းဆောင်ပြီးတော့ကားဝယ်နိုင်တဲ့ပုဂ္ဂိုလ်တစ်ပါးမှရှာမရဘူး။နောက်တခါဒီဖုန်ကြီးကြီးညွှန်းလို့အဲ့ဒီဒီလိုအနာဂတ်ကိုကြည့်တဲ့ဥစ္စာကြီးညွှန်းလို့နောက်တခါနတ်ပြည်ကိုတဆင်းတဆင်းတတတတတတကြည့်တယ်။နတ်ပြည်ကြောက်တာမလဲပဲနတ်မင်းတွေရှိတယ်။အသေးအသေးတကောကြီးကြတယ်။ဒါပေမဲ့လို့သာသနာတော်ရဲ့ဘေးရန်ကိုကားဝယ်နိုင်မဲ့နတ်တရားမှနတ်ပြည်၆တောင်မှမတွေ့ပါဘူးတဲ့။ဒါနဲ့ဇမပြည်တကဆက်ကြည့်ရပြန်တယ်။တကူနဲ့တကူနဲ့တကူနဲ့ကြည့်ကြပြန်တယ်။တကူနဲ့ကြည့်တဲ့အခါကျတော့ဇမပြည်မှာဒီသိတ္တဇမပြည်ဆိုတာဒီအထက်ကိုတက်ဖို့ရန်ဇံအသိရပြီ။ဟိုရှိတဲ့ဇံဟောင်းကတော့ဒီလိုမတက်နိုင်ပါဘူး။အသိအကျိုးမပေးရသေးတဲ့ဇံအသိရပြီအထက်တက်မှာ။ဆိုတော့ပထမဇံဇမဘုံမှာပြည်ရင်ဒုတိယဇံတက်ဖို့ရန်ဇံအသိရပြီ။အဲ့ဒီသိမ့်ပါပြမမင်းကတော့လူပြည်များအကယ်၍ပဋိသင်္ဍေနေလို့ရှိရင်တတ္တိယအချိန်ဘေးရန်ကိုကာကွယ်နိုင်တဲ့အရေးချစ်စီတယ်။အဲ့ဒါကိုမြင်လို့ဘုရားတော်များလေတဲ့ပြမပြီးကြွားလို့သိမ့်ပါပြမမင်းရဲ့ဘိမအနိဗ္ဗာန်ရောက်တော့ဘာကိစ္စများကြွားလာကြပါတော့လို့ဆိုတော့ရှင်းဖို့နေပြောတာကိုဒီသာသနာမှာဘေးရန်ဖြစ်လို့မိမိတို့ကာကွယ်ပြီးပြီတတ္တိယအချိန်ဘေးရန်ဖြစ်လို့ရှိရင်ကောင်းဆောင်ပြီးတော့ကာကွယ်မဲ့ပုဂ္ဂိုလ်ကိုလူလောကကြီးရှားပါတဲ့တယောက်မှမတွေ့ပါဘူး။နတ်ပြည်၆တန်နတ်လောကရှာတော့လည်းတရားမှမတွေ့ပါဘူး။ဇမပြည်ရှာတဲ့အခါကျတော့အရှင်ဗြဟ္မာမင်းကိုတွေ့ပါတယ်။အရှင်ဗြဟ္မာမင်းကအထက်ဇမပြည်ကိုဒီဇမသက်ဆေးတဲ့အခါမှာအထက်ဇမပြည်ကိုမနေပါနဲ့ပဋိသရေမနေပါနဲ့။လူပြည်ပဋိသန္ဓေနေပြီးတော့သာသနာဘေးရန်ကိုကာကွယ်ပါလို့ဆိုတော့ဝမ်းသာလိုက်ထားတယ်။ဒီဇမစီစဉ်ဟာလူနဲ့မပြောနဲ့နတ်ထက်တောင်းတာ။ဒါတော့အထက်ဇမပြည်ကိုနေရမယ်ဆိုလို့ရှိရင်အနည်းဆုံးနှစ်ကပ္ပအနည်းဆုံးနှစ်ကပ္ပဒီလောက်နေရမှာအဲဒါတော့ဗြဟ္မာသီစဉ်ကြီးကိုစွန့်ပြီးတော့သာသနာတော်အလုပ်ကိုလုပ်ရမှာဝမ်းမြောက်လွတ်လွတ်ဆွဲတဲ့ဥစ္စာလေးခွန်ကြီးစိတ်ထဲမှာလေးသိကြည့်ညို့တာပဲဗြဟ္မာကြီးကိုပဲသိကြည့်ညို့တာပဲဒါသိတာပြန်ပါတဲ့နောက်တော့မောဂလိဒီအတ္တတန်းစေလို့ဆိုပါတော့ပေါ့ဒီကတတ္တယသံဃာနာသင်ချင်းနဲ့အစင်နဲ့အကြဖြစ်လောက်တဲ့အချိန်ဖြစ်ပါလိမ့်မယ်။အဲဒီကမှဇမပြည်ကသုတေပြီးတော့မောက္ကလိဘုံသားရဲ့ဇနီးဖြစ်တဲ့ဘုံနည်းမှာဝမ်းမှာပြိတ္တန်နေပါတယ်။ဒါကြောင့်မောက္ကလိဘုဒ္ဓစိတ်တမထီလို့နာမည်ဖြစ်ပါတယ်။ဒါနဲ့ဒီပုဂ္ဂိုလ်ကဝိပ္ပလာတဲ့အခါနည်းနည်းသတ်သိလိုက်တဲ့အခါမှာအတ္တမနာကြည့်တဲ့ခုဇမပြည်ကလာတာကိုဇမနာဆိုတာလေဟုတ်ကဲ့တုန်းကပူဇော်သောပူဇနီယဟန္တာလို့ပဲပူဇော်နေကြတာ။ဗြဟ္မာကြီးကလာတဲ့ပုဂ္ဂိုလ်ဖြစ်တော့အမတန်နဲ့ပန်ရှင်းတယ်သူအိတ်တဲ့နေရာဘယ်သူမှမအိပ်ရဘူးဘယ်သူမှမထိုင်ရဘူးသူကြောင်းသွားရင်ကြောင်းနေတဲ့အချိန်ကျလို့ကြောင်းနေတယ်ဆိုလို့ရှိရင်သူ့နေရာလေးကိုအပုတ်ပတိဘေးမှာချိန်ထားခဲ့တယ်ဘယ်သူမှမထိုင်ရဘူးသူကကြောင်းသွားတယ်ဆက်ကြောင်းလေးလောက်ကြာတော့သူဝေဒကျမ်းတွေအကုန်လုံးတတ်ပြီအဲ့ဒီခုနကဟိုစကားကျမ်းနေတယ်ယဟန္တာအရှင်မြတ်များကဒုတိယသံဃာနာတင်ယဟန္တာအရှင်မြတ်များကယဟန္တာကလေးနှစ်ပါးတယ်လို့ဒီကိစ္စကိုဘာမှအကူအညီမရဘူး။ဒါကြောင့်မောက္ကလိဗုဒ္ဓမောက္ကလိရဲ့အိမ်မှာဝင်စားမဲ့သူတို့သားကလေးဟာနောက်အနာဂတ်သာသနာကိုပြုလိုက်မယ်။တပါးကဒီရဟန်းပေါ်ရောက်သာသနာပေါ်ရောက်တပါးကတွေးဆောင်ရမယ်။တပါးကပညာသင်ပေးရမယ်လို့ဒီတန်ထားခဲ့ကြတယ်။အဲတပါးကအဲ့ဒီအိမ်မှာပဲဆွေးရနေတဲ့ရ။နောက်တော့ရပ်ပါများတော့နည်းနည်းကလေးလောက်နောက်တော့ကြည့်ညိုပြီးတော့အမြဲဒီမှာဆုံးဖုံးပြီးဟုတ်ကလေးကတော့အဖက်မလုပ်ပါဘူးဒီရဟန္တာအရှင်ကတော့အဖက်မလုပ်ပါဘူး
သူကသူကြောင်းသွားနေတာပဲဒီနေ့တော့သူရဲ့ပညာကတော်တော်တန်နေပြီငါတို့သားနဲ့စကားပြောဖို့ရရင်တစ်ခါမှမရသေးဘူးသူလည်းတော်တော်ကြီးလာပြီအဲ့တော့စကားပြောရအောင်ဘာများလို့ရမလဲလို့စဉ်းစားတော့ခုနကနေရာတွေ့လာတယ်နေရာတွေ့လာတော့တကွနဲ့သူရောက်တဲ့အချိန်မှာဘယ်နေရာမှဆင်းထားကြရနေရာမတွေ့ဘူးအဲ့လိုဒီပြင်နေရာကြီးရှာမရအောင်တကွနဲ့ပွဲပြီးတော့ဒီတနေရာလေးထားတာဒါနဲ့ရောက်လာတော့ဒီသရဏကခန့်နေငယ်သူစုချင်းလဲစုပြီးဆိုပြီးတော့ဖြစ်ပြလာရောဖြစ်ပြလို့ရောက်လာတဲ့အချိန်ကျတော့သူတို့သားကယဟန်တော့ဘာမှမပြောဘူးဘာနေရာမလို့ဖြစ်ပြပါနေလို့တာတော့ပါညာနဲ့သူကအမှန်တမ်းနဲ့ကြည့်တာပညာကလည်းတတ်တယ်ပြမနာမျိုးလည်းဖြစ်တယ်ပစ္စည်းလည်းတစ်သိဖြစ်တယ်ဒါနဲ့ရှူးရှူးရှဲရဲနဲ့ဟောပြပြီးတော့ယဟန်အရှင်မြတ်များတနာလာတယ်အဲသူကဟိုဘာမှမတတ်လို့ရှိရင်တော့သိမလို့သူ့နေရာနေတာလည်းမကျေနပ်တာကသာပြီးတော့သိမလို့အဲယဟန်သင်ကိုကြံနာမေးခြင်းနဲ့ဖြေမလားလို့သိရင်တော့ဖြေရတာပေါ့ထိုးစံပြီးလို့ပြောရတယ်ဒီရောပြရတာပေါ့ဒါနဲ့သူဝိဒကျမ်းတဲ့ကသူလဲကောင်းကောင်းမရှင်းဘူးသူတို့ဆရာကြီးတွေလည်းကောင်းကောင်းမရှင်းဘူးဆိုတဲ့ခန့်လေးကိုမြေတာပဲဒီကယဟန္တာအရှင်မြတ်လည်းဖြစ်တယ်ဝိဒကျမ်းတွေလည်းငကိုတပ်ပြီးသားလည်းဖြစ်တယ်ရှင်းလိုက်တာလေရှင်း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 ပြီးတော့သူကတတ်တမ်းပဲရှင်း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 တော့အဲသူတို့ကသင်မေးတာတော့တော်တော်များပြီသာမေးတာကိုဖြေမလားလို့ဟုတ်မေးပေါ့သူကလည်းပဲဝိဒကျမ်းနဲ့ကြီးကြတာဘာမှမရှိဘူးတင်တာမို့လို့မေးပေါ့ဆိုတော့သူကမေးတယ်စိတ်ဓာတ်ရမိုက်တဲ့ကထုတ်ပြီးတော့မေးတယ်သူစဉ်းစားလိုက်တာသူဝိဒကျမ်းအထက်ရောက်အောင်ရောအကုန်လုံးကြည့်ပြီးသားတွေစဉ်းစားလိုက်တာနည်းနည်းမှအဖြေမရဘူးဒီလိုဒီမန္တန်ကဘယ်လိုမန္တန်လို့ဆိုတော့ဒါကဗုဒ္ဓမန္တန်ပါတဲ့အေးအေးပဲဒီမန္တန်ကိုချုပ်တင်မပေးနိုင်ဘူးလားဒါသာပညာပညာကတော်ထားတော့လေနည်းနည်းအောက်ပါပြီလားဒီကျိုးလဲကျိုးတယ်မပေးနိုင်ဘူးလားဟိုဂျီဝုံမျိုးဝတ်ရင်တော့သင်ပေးရမှာပေါ့ဂျီဝုံဝတ်တဲ့သူမှသင်ရတာဆိုတော့တဲ့လည်းသူမန္တန်တက်ချင်တာနဲ့အဖေမေတွေကိုအဲကျိုးဒီမန္တန်ဒီကိုတော့ဒီမှာရှိတယ်အဲ့ဒီမန္တန်သင်ရင်လို့ဂျီဝုံဝတ်ပြရစေဝတ်တော့ဝတ်တော့အဲ့ဒီကစပြီးတော့မန္တီသင်္ခါလဲဝတ်ပြီးရောသစ္စာပင်စကအဲကုဋ္ဌာမကမ္မထမ်းနဲ့ကာယ ानु ပဒနာပေါ့လေအဲ့ဒီကမ္မထမ်းပေးလိုက်တဲ့ဥစ္စာသောတာပန်ဖြစ်သွားတယ်လူသက်ဖွဲ့ရသူမရှိတော့ဘူးပညာတဲ့တတ်လို့ဆိုပါတော့ပေါ့ပညာတဲ့ယဟန္တာကြီးဖြစ်သွားပြီဆိုပါတော့ပေါ့နောက်တော့ဒီဓမ္မတော့ကမင်းကလည်းပဲမင်းပြစ်ပြီးတဲ့အချိန်မှာဗြဟ္မဏတွေကိုသမင်းကျွေးနေတာ6000ချင်ဗြဟ္မဏတွေသမင်းကျွေးနေတာဒီလိုပဲကျွေးကျွေးစဉ်ရှေ့ဘိုးတော်နဲ့ဘေးတော်လက်ထက်ကစပြီးတော့ဒီလိုပဲကျွေးနေကြတာကျွေးနေတာပဲသူလည်းကျွေးနေတာလို့ဘာမှမစင်စားဘူးတနေ့တော့ဗြဟ္မဏတွေကစားပုံတော့ဘူးလေသူမြင်တယ်စူးစူးညံ့ညံ့စကားပြောတမ်းတယ်ကြားတယ်ဒီဘယ်လောက်နေ့တိုင်းနေ့တိုင်းဘယ်လောက်ကျွေးရတဲ့ပစ္စည်းတွေကိုဒီလိုအယောင်မတားနဲ့ကျွေးနေလို့တော့မတော်သေးဘူးနည်းနည်းစဉ်းစားဖို့တော့ကောင်းပြီဒါလေးကတော့မှတ်ချက်ကလေးမှတ်ချက်ကလေးစဉ်းစားဖို့ကောင်းပြီဆိုတော့စဉ်းစားနေတော့မှာပဲတနေ့တစ်နေ့တော့သူရဲ့သူလက်တော်ပါတယ်နောက်မှသိမှာပေါ့เออဒီ area ဒီဝတ္ထုတော့ဘုန်းကြီးမပြောတော့ဘူးဒီကျောတာသာမဏေကနိုင်ရင်မြန်မာရှောက်ပြီးတော့သွားလို့အနာဂတ်သာသနာမှာဒါတွေထည့်ရေးတာပါတဲ့နောက်တော့ချစ်လောကအားစပြီးတော့ကြီးညိုပြီးတော့သာသနာတော့ကြီးညိုလာပြီဆိုပါတော့ပေါ့သာသနာကြီးညိုတော့ပထမတော့ဆယ်ဆယ်နဲ့32ပါးနောက်တော့64ပါးတစ်စီးတို့ပြီးတော့သံဃာတော်တွေပြင့်ပြီးနန်းတော်ထဲမှာဆုံးကတ်လိုက်တာနောက်တော့သံဃာတော်တွေရဲ့အဲဘုံမေဘုံကတစ်မျိုးသူ့ဘုံသားတွေရဲ့ဘုံမေဘုံကစဘုံကတမျိုးတလူဖြစ်နေတော့ဆက်ကားတဲ့တဖြည်းလေးဘုံသားတွေလျှော့ပြီးတော့ဘုံသားတွေအကျွေးတာတွေအကုန်လုံးဖြတ်လိုက်ရောသာသနာတော်မှာရှိတဲ့သံဃာတော်တွေကြီးပဲအဲဆုံးပြုစုပေးတယ်ပြီးတော့သာသနာကအင်မတန်ပြန့်သွားပြီပစ္စည်းလလဘဒီဆုံးတွေဘာတွေကိစ္စကအင်မတန်အဲပေါ်ပြလာပြီပေါ်ပြတော့ခေါက်ကဒီမဟာရာဇာကိုပြီးပြီးတော့သမင်းစနေရတဲ့ဘုံသားတွေကစားကြတို့မှာခက်ခက်ကြုံလာပြီဒီတော့ဘုန်းကြီးဝင်လို့ကြာရောဒီဟာကိုဘုန်းကြီးသိမခံရင်လားလေဒီဘုန်းကြီးဝင်လို့ကြာရောဘုန်းကြီးဝင်လို့တာကလည်းဒီတိမ်နဲ့ဘာနဲ့ကြာကြာနာတာမဟုတ်ဒီသူတို့ဟာသူတို့ရှင်းတယ်လို့နဲ့ဝင်လို့ကြာသင်္ကန်းဝတ်ကြပြီးတော့ဒီငကုတ်ကသံဃာတော်တွေနဲ့ပေါင်းပြီးတော့စကားပြောတဲ့အချိန်မှာအယူချင်းကမတူအဲသူတို့ဝီဒီလည်းသူတို့ကောင်းကောင်းသားမလဲအဲ့ဒါနဲ့ဒီဥပုပ်ဘွာရနာပြုလို့မဖြစ်ဘူးပြတ်သွားလိုက်တာအကြာကြီးဒါပါတော့ဒါတွေချုံညာဆိုရဲ့အဲ့လိုအနေမျိုးနဲ့
နောက်တော့အမတန်ကြီးညိုတဲ့အချိန်မှာသူတို့ကဝင်လာလို့သာသနာဗျာမဒဖြစ်နေတဲ့အချိန်ကြာတော့မချင်းမြတ်တွေကအတူတူဥပုပ်ပြုလို့မဖြစ်ဘူးပါဘူးဆိုတဲ့ဥစ္စာသိပြီဖြစ်နေလဲဟုတ်တစုံတစ်ခုလည်းဖြစ်သွားသေးတယ်ဟိုညီတော်တိတ်တာကလည်းယဟန်ပြုနေလို့သာသနာတော်မှာရောက်နေပြီအဲ့ဒီတော့ဒီဓမ္မလောကမင်းရဲ့ညီတော်အဲ့ရှင်မင်းကသာသနာတော်မှာဝင်နေတာဖြစ်တော့ဓမ္မလောကမင်းကဒီသံသံလာတဲ့ဥပုပ်မပြုမနေရလို့ခိုင်းလိုက်တဲ့သူကပြုတ်ရခါရလို့ယဟန်နဲ့တော်တော်သတ်မိသွားလေတယ်အဲ့ဒီနဲ့တိတ်တာမင်းသားကသူ့ကိုယ်နဲ့ဒီဒီဒီခொနကအမှန်အမှားပွားပြီးတော့နေတော့မှအာဒါညီရောပါလားမင်းမင်းသားပါလားဆိုပြီးတော့ကျန်ပြီသန္တော်ဥတင်တော့မှဟာလာကအသက်ခိုင်းတာမှမဟုတ်ဘဲနဲ့ဆိုပြီးတော့ရှင်မြင်းကြီးဝမ်းမြဝမ်းနဲ့ဆိုတာဖြစ်ပြီးသာသနာတော်ကိုတခါအဲဒီသမျိုးပြုဝေရန်စဉ်းစားတော့ရှင်မောကလိဗုဒ္ဓဒေသကိုပြင်ပါရှင်မောကလိဗုဒ္ဓဒေသကသာသနာတော်ဘေးရန်ပေါ်နေပြီဒီထဲမှာရောပြီးတော့နေလို့ရှိရတချိန်မှာပြောလို့ဟောလို့ရပါမဟုတ်ဘူးဒီအမှန်တန်အစွန်ကြတဲ့နေရာမှာဟောကင်ကဆိုတဲ့နေရာမှာသွားနေမှပဲဆိုတပားတဲ့သွားနေတယ်အများနဲ့ရောနေလို့ရှိရင်ဆရာလုပ်လို့မရဘူးဟောဝါဒပေးလို့မရဘူးဒါကြောင့်လွတ်လပ်ပြီးသွားနေရပါတယ်အဲလိုသွားနေပြီးတော့ဒီအရှင်မြတ်ကိုပြင်ပြီးတော့လာပြီးဓမ္မလောကမင်းကြီးနဲ့ကျုံတဲ့အခါမှာဝီနီးကိုပြောပြရတယ်ဒါကြောင့်ဝီနီးနားမလဲပဲနဲ့တော့ဒီသာသနာပြုလို့ကမဖြစ်ဘူးမဖြစ်ပါဘူးဝီနီးပြောပြပြီးတဲ့နောက်မှာဒီအလုံးပုဂ္ဂိုလ်တွေကိုမေးတယ်တပါးကြီးတပါးကြီးသင်ဘာဝါဒရှိသူဘာဝါဒရှိတယ်ဆိုတော့ဗုဒ္ဓဝါဒမဟုတ်တဲ့သူတွေအကုန်လုံးလို့လဲပြီးတော့အားလုံးဗုဒ္ဓဝါဒနဲ့ညီတဲ့ပုဂ္ဂိုလ်တွေသာအနေပြီးတော့သံဃာနာတင်ဖို့ရန်အားလုံးဆက်ပြရပါတယ်သံဃာနာတင်ရပါတယ်တတိယသံဃာနာဟာထူးထူးထွေထွေတော့မဟုတ်ဘူးအဲ့ဒီပေးရမယ်ဒီရွတ်တော့ဒီတရားတွေပဲရွတ်တာပဲသို့တော်လည်းပဲဗုဒ္ဓမြတ်စွာလက်ထက်တော်တော့ကအကျဉ်းလောက်သာရွတ်ပြဟောတော်မူထားတဲ့ဒီကထာဝတ္ထုကိုတော့ရှင်မောဂလိဗုဒ္ဓတိသကအကျဉ်းချက်ပြီးတော့ဟောခဲ့ပါတယ်တော်တော့ဒီသံဃာနာတို့ဘာလို့လဲတင်းပြီးပြီသာသနာတော်ကိုအမတန်ကြီးညိုလို့ဓမ္မလောကမင်းကလည်းကြောင်းတိုက်ပေါင်း8,400တရားတော်နဲ့အညီအမျှအရင်အတွက်အညီအမျှ8,400ကြောင်းတိုက်တွေကြီးပြီးပြီကြီးပြီးလို့ဝန်သာဆုံးလို့ကြောင်းတိုက်တင်ဆိုပါတော့ဘုခုဗမာပြောဆိုရင်ရေလက်ချတဲ့နေ့ဝန်သာလုံးလို့ဒီသမဂလိဗုဒ္ဓဒေသနဲ့လည်းအမတန်ရင်းသွားပြီအရှင်ဖေယဒီဗုဒ္ဓမြတ်စွာရဲ့သာသနာမှာတက္ကະတော်လောက်ပစ္စည်းဆုံးထုတ်ပြီးတော့ကြီးညိုတဲ့သူရှိခဲ့ပါရဲ့လားလို့ဆိုတော့တက္ကະတော်လောက်ဒီအကုန်ကြခံပြီးတော့သာသနာပြုတဲ့ပုဂ္ဂိုလ်ကတော့ဘုရားလက်ထက်တောင်းမှမရှိခဲ့ပါဘူးသူကဂရေတရားကိုကိုဂရေတရားဆုံးခံမိကြတော့လေးဂရေလုံးနေလို့ဖြစ်တယ်နည်းနဲ့လေးဂရေဖြစ်တယ်တရားပြရအောင်တရားကဓမ္မတော်ကမင်းကဝမ်းလည်းဝမ်းသာဖြစ်ပြီးတော့ဒီလိုဆိုရင်ဒီတရားတော်နဲ့သာသနာနဲ့ဆွေမျိုးမတော်သေးဘူးလားဒါယာဒဖြစ်သေးဘူးလားလို့ဆိုတော့ဒီအချိန်မှာမိန်းနာမင်းသားကအနာမှာရှိတယ်။သံဃာမိတ်တမင်းသမီးကအနာမှာရှိတယ်။မိန်းနာမင်းသားကအိရှိမင်းဖြစ်ပေါ်ရန်ယာဒပိသားဟုတ်လို့အိရှိကယဟန်ပြုသားလို့ကိုယာဒပိသားဖြစ်တဲ့မိန်းနာမင်းသားကိုမြင်တယ်။အဲရှင်မောကလိဗုဒ္ဓဒိဋ္ဌာကတရားတော်ပစ္စည်းလေးပါကိုဘလောက်တူတူဒါပစ္စည်းတရားကပဲဖြစ်မဲ့သာသနာတော်နဲ့တော့ဆွေမျိုးမတော်သေးပါဘူးဘယ်လိုမှတော်မှာလို့ဆိုမိမိရဲ့သာသမီးသာသနာအတွင်းရောက်လာမှဒါသာသမီးအကြောင်းပြုပြီးတော့သာသနာနဲ့ဆွေမျိုးတော်ပါတယ်လို့ဆိုတော့ကြည့်လိုက်တော့မိန်းနှမင်းသားကိုမြင်ရင်သမဏကြီးညိုတာကိုသာသနာတော်နဲ့သိရင်းရင်လားဒါနဲ့သာတော်ရဟမပြုနိုင်ဘူးလားဒီရှင်မိန်းနှမင်းသားကိုပဲရည်ရွယ်ပြီးတော့အဲရှင်မောကလိဗုဒ္ဓဒိဋ္ဌာကလည်းမှန်းဒီဒီစကားကိုအမိရှိတာပဲသာပြုတ်နိုင်ပါတယ်။သမီးတော်ကလည်းပြုတ်နိုင်ပါတယ်ဘိက္ခုနီ။ဒါနဲ့သားတော်သမီးတော်နှစ်ပါးကဘိက္ခုဘိက္ခုနီတွေပြုတ်ကြတော့ကသမဏရှင်မင်းကြီးဝမ်းမြောက်ပြီးတော့ဒါနဲ့ရှင်မင်းကြီးကျေနပ်လို့ရှင်မဟိန္ဒမင်းသားရဟန်းပဲသာသနာပဲရောက်လာတယ်။ဘုန်းကြီးကကောက်ချက်ချတာကဖြစ်လို့ရှင်မင်းသားကနောက်တော့ယဟန္တာဖြစ်ပြီးတော့သီဟိုကျွန်းသာသနာကိုပြည့်တယ်။သီဟိုကျွန်းသာသနာပြုတော့သီဟိုကျွန်းလာသာသနာကိုပြည့်တဲ့အချိန်မှာဒေဝနံပိယတိတ္တမင်းကဓမ္မတော့ကမင်းနဲ့အကြီးတော်ဖြစ်ပြီးတော့အပြန်အလှန်မမြင်ဘူးပဲနဲ့အကြီးတော်ဖြစ်နေကြတယ်။အဲတော့ဓမ္မတော့ကမင်းကသားတော်ရှင်မင်းသားတကူးလည်းကြီးကြီးနဲ့ကောင်းရင်ကကြွပြီးတော့ရောက်လာတဲ့အချိန်မှာဒေဝနံပိယတိတ္တမင်းကမင်းလုံနေတော့ကအဲဓမ္မတော့ကမင်းရဲ့သားတော်ဆိုတဲ့နာမည်ကလည်းတကြောက်တကူးနဲ့ကြွလာတာကလည်းတကြောက်ဟုတ်တယ်ပြောတယ်တရားတွေကလည်းအားလုံးအစဉ်ပြေတာတကြောင်းကြောင်းသီဟိုကြောင့်ဘာမှမကြဘူးရဲ့နင်းငယ်တဲ့တကြောလုံးဗုဒ္ဓဘာသာဖြစ်တယ်။ဘုန်းကြီးကအမျိုးတော်လို့တယ်နော်။ရှင်မင်းရဲ့ဘာတယောက်ကယဟန်ပြုပြီးတော့လာတဲ့အတွက်ကြောင့်သ
ဒါလောက်မြန်မြန်ဆန်းဆန်းဒီဒီဘုံကြောင့်တာကဖြစ်ရောက်တာဒီအမျိုးကောင်းကောင်းလူတွေအမျိုးကောင်းကောင်းလူတွေဆိုတာခုမှမဟုတ်ဘူးစောစောကလေးကဘုန်းကြီးရဲ့ယုံကြည်တယ်လို့ဘုန်းကြီးရဲ့ဒီညီတယောက်ညီတယောက်ဆိုတာနှဝန်းပဲညီတယောက်ဘုန်းကြီးကအမှန်တန်ချစ်တဲ့သူကကိုရင်ဝတ်နေပြီသူ့မှာသူ့အမေမှာသားတယောက်ပဲရှိတယ်ရှိရှိကတော့ဒီဆွေမျိုးတွေမှာသူအပေါ်ဆုံးနဲ့တယောက်ပါဝင်ခွန်ကြီးလို့ကိုသွေးဆောင်နဲ့မရပါဘူးလူထက်သာတာပဲကိုရင်လုံးရတယ်ခွန်ကြီးကဒီအမျိုးကောင်းကောင်းနဲ့ပစ္စည်းပုစ္ဆာပေါ်ပေါ်နဲ့သာသနာရှင်များရှိလို့ရှိရင်အမှန်တန်ကောင်းပါပဲလို့တောင်းတနေတာကြာလှပြီးသိလားခွန်ကြီးကဒါနဲ့အရှင်မင်းသာသနာဒီလိုကျွန်းမှာပြုတယ်အရှင်မောကလိဗုဒ္ဓတိတ်တာကလည်းသာသနာတော်ဆက်ပြီးတော့ပြုတယ်ဒါတော့ရှင်မင်းနဲ့ဆိုတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လို့ဆိုတော့အိရှိစည်းစိမ်ကိုစွန့်ပြီးတော့ရာပြည့်တဲ့ပုဂ္ဂိုလ်ခုဖြစ်ကဘုန်းကြီးအားမရလိုက်တာဘုန်းကြီးပြောတယ်ဘလောက်ပစ္စည်းရှိရှိတကယ့်သာသနာပြုနိုင်လို့ရှိရင်မတန်ပါဘူးဒီပစ္စည်းတွေဟာဘုမရှင်မောကလိဗုဒ္ဓတိတ်တာကလည်းဓမ္မစည်းစိမ်ကိုစွန့်ပြီးတော့သာသနာပြုပါတယ်လူလောကကြီးကိုဆင်းလာခဲ့ပါတယ်အဲရှင်မင်းသားကလည်းအိရှိမင်းစည်းစိမ်ကိုစွန့်ပြီးတော့ရဟန်းပြုပါတယ်။ဘာဖြစ်လို့ဒီပညာတတ်တွေကသရတရားချက်တဲ့သံသံနဲ့သာသနာပြုဖို့စိတ်မရှိကြတာတုံးနဲ့ဘုန်းကြီးကပြောပါတယ်။အဲတောင်းပါတယ်လိုလားပါတယ်။ဒါပေမဲ့သာသနာကံလားဘာလားမသိဘူးပေါ့လေ။အမှန်တမ်းမှဒီရှားပါနေပါတယ်။ထားခဲ့ပါတော့။ဒုတိယသံသနာတင်ပြီးတော့တတိယသံသနာတင်အဲသုံးတောင်ပြီးပါပြီနော်။တတိယသံဃာနာတင်ပြီးတော့ကဘုန်းကြီးတို့သာသနာကဒီဘုံမှာကအမှန်တန်ကောင်းနေပြီ။ရှင်မင်းနရဲ့သာသနာကအမှန်တန်ပန်းသာသာရရနဲ့တတိုင်းပြည်လုံးကလည်းဗုဒ္ဓဘာသာဆိုပါတော့ပေါ့။အဲရှင်မင်းကလည်းဗုဒ္ဓဘာသာအားပြီးရင်ဒီတော့သာသနာကြီးအမှန်တန်ကောင်းနေပြီ။အဲဗိဓကတော်တွေကိုသဗုဒ္ဓိဆိုတာကိုအိန္ဒိယတို့ကယူပြီးတော့ဟိုမှာအမျိုးမျိုးဒီဘာသာတွေကျမ်းစာတွေဘာတွေနဲ့ပေါ့လေဒီလိုဘာသာတွေနဲ့အမျိုးမျိုးလုပ်ထားကြပါတယ်။အဲ့ဒီတော့ဗိဓကတော်တွေကိုဒီလိုလောက်တာတဲ့အချိန်မှာဟိုဒီသီဘုံကျုံဇမနတိတ်တာသဘုံကြီးဖြစ်ပါတယ်သဘုံကြီးဆိုတာကံအားလျော်စွာပေါ့လေသာသနာတော်ရဲ့ဝတ္တကအနေမျိုးနဲ့ထားတဲ့စကားတွေလည်းပဲကြွစားလို့ပုံပါတယ်လူတွေလည်းပဲလေယာအတိုင်းကျုံမလုံနိုင်ပါဘူးမလုံနိုင်တော့တောထဲမှာဆက်ပြေးပြီးတော့ရကမြကလေးတသီးသီးရွက်တွေစားပြီးတော့နေကြရပါတယ်ကျားတော်များမလဲပဲအဲ့ဒီသတိသေးရစားတဲ့သူတွေကိုပြီးပြီးတော့နေရတော့ကမလုံောက်ပါဘူး။ဒါနဲ့တရားကိုသွားပြီးတော့အခုရှိတဲ့ပုဂ္ဂိုလ်တွေကအခုကြီးတောင်းရတယ်။တရားဒီသဘုံကြီးရဲ့ဘေးကိုအေးအောင်လုပ်ပြီးပါ။သာသနာတော်ကြီးပါအနေဆက်သွားပါပြီလို့ပြောတော့တရားကဒီသဘုံကြီးကအမတန်ဆိုးတယ်။သဘုံကြီးဆိုတော့သူအေးအောင်မလုံနိုင်ပါဘူး။အရှင်ဘုရားများဒီမှာဆုံးမပြည့်စုံလို့ရှိရင်သဘူတဲ့အိန္ဒိယဘက်ကိုကူးကြပါတက္ကရာတော်ကဖောင်းတက္ကရာတော်ခံပါမယ်ရေမနစ်စီရပါဘူးဒီအကုန်လုံးကလိုက်ပါရေမနစ်စီရအောင်တာဝန်ယူပါမယ်လို့ဆိုတော့ဘုန်းကြီးကတက္ကရာတကလူတွေကဒီအာဂုတွေလွန်းလို့နေတယ်ဒီတော့တရားဘာမှသဘုံကမနေနိုင်ဘူးအဲဒီနေ့တော့ကအရှင်ဖရာများရဲ့ဘုန်းတော်ကံတော်နဲ့သာသနာ့ရဲ့ဘုန်းတော်ကံတော်နဲ့အဲသဘာသာရေးတွေဆရာနောက်တော့အဲပေါ်ကောင်းဘာရဲ့ဘာညာနဲ့သူကပြောတယ်အဲခေါင်းကြီးတို့ဘုံကံတော့ထက်မတွက်နဲ့လို့ဘာလို့လဲဆိုတော့ခေါင်းကြီးတို့ဘုံကံကအဲ့ဒီဖြစ်အောင်ဖွားရဲ့သဘာမလုပ်နိုင်ပါဘူးလို့ဒါတော့ဒီကိုယ့်အနေကိုစိုက်ကြပြောချဒီလိုမှဖြစ်ရမှာပါလို့နေရာတိုင်းကိုသာသနာကြီးကိုအားကိုးမနေပါနဲ့နေရာတိုင်းမှာခေါင်းကြီးတွေကိုအားကိုးမနေပါနဲ့ကိုယ်လုံးနဲ့ကိုယ်နဲ့လုံးမှဖြစ်တယ်ဘုန်းကြီးကြီးအောင်မြင်ပြီလေတရားကိုယ်တိုင်းတပီးတခါတော့မတတ်နိုင်ဘူးဟုတ်လားဒါတပ်ပါတက်နိုင်ပါတယ်ဆိုတဲ့ဥစ္စာအဲ့ဒါနဲ့တချို့တန်ခါတော်များသမှုရိတ်ကိုအများကြီးကူးသွားကြရောတချို့တန်ခါတော်များကမထူပါဘူးဟိုသေးလည်းအသေးပါပဲဒီသေးလည်းအသေးပါပဲယဟန္တာတွေလည်းပါတယ်တကယ်ဟိုကိုတော်တို့ကြွကြပြီးတော့စာပေတွေကိုကိုတော်တို့ဆောင်ရလို့ဆိုပြီးတော့စာနှုတ်တဲ့ယွတ်နေရပါတယ်နှုတ်တဲ့ယွတ်နေရတာဖြစ်တော့ဒီလိုစာရေးတာမရှိသေးပါဘူးအဲ့လိုနှုတ်တဲ့ယွတ်နေရတဲ့အချိန်ဖြစ်တော့ကဒီမတိမြတ်တယ်ဒီသီဟိုမှာကြံရစ်တယ်မတိမြတ်တွေကစာလေးတွေမိတော့မှဆိုလို့ရွှေ့ရှာကြတယ်နည်းနည်းပါးပါးစပြီးလဲရွှေ့ရှာကြတယ်တခါတလေရင်မတ်တွေဘာတွေပြီးမှဆိုလို့သဲတွေဘာတွေတင်ပြီးတော့ရင်မတ်ပေါ်မှာသဲတွေဘာတွေတင်ပြီးတော့ရွှေ့ရှာကြတယ်ခွန်ကြီးကသာသနာကိုဒီလိုနီးနဲ့ဆောင်းလာခဲ့ကြရတာခွန်ကြီးတို့သာသနာကနောက်တော့သဘုံနေအေးလို့ဒီဘက်ကပြန်ပြီးတော့ကြွလာကြတော့က
ဒီကဆောင်ထားတဲ့ပုဂ္ဂိုလ်နဲ့တိုက်ဆိုင်ကြပါတယ်။တိုက်ဆိုင်တော့တလုံးမှမလွဲပါဘူး။သတ္တမရှိရတဲ့စဉ်းစားတယ်။နောက်အခါမှာဒီလိုဒီသဘုံမေးရနေပါတယ်မဖြစ်ဘူးလို့မဆိုနိုင်ဘူး။ဖြစ်ရင်နောက်ကိုယ်တော်တွေဒီလိုဆောင်နိုင်တော့မှာမဟုတ်တော့ဘူး။စာပေတွေကွဲကုန်တော့မှာပဲလို့အဲ့ဒါလို့တိုင်မြင်ကြပြီးတော့ပေကိုယ်တော့ကပေပေါ့နော်။ပေတဲ့ကရာတင်ကြဆိုရဲဆိုပြီးတော့ပေတဲ့ကရာတင်ကြပါတယ်။စာကိုပေထဲမှာရေးတာပဲ။တော်ကိုသရုဒ္ဓဘာသာယနာလို့ဒီလိုပြောပါတယ်အဲ့ဒီလိုနဲ့ဘုန်းကြီးတို့သာသနာဟာကိုကြီးကိုကြီးနော်တာဝန်ကြီးအောင်အမှန်တန်ဆောင်းလာခဲ့ရတယ်ပြန်ပြောပါဦးမယ်တူတူလေးပထမသံဃာနာတုန်းကရှင်မကသဗ္ဗတို့ကိုဆွန့်ကိုခံပြီးတော့ကျောင်းလေးများပြင်ပြီးတော့သံဃာနာတင်ခဲ့ကြတယ်အဲဒုတိယသံဃာနာကြတော့ဝေလူခန်းတဲ့ကိစ္စကြောင့်အသက်140လောက်ရှိတဲ့သဗ္ဗဂ ामी ယဟန္တာကြီးတွေပါတွေ့တဲ့ကကြွားပြီးတော့သံဃာနာတင်ကြရတယ်ယဟန္တာကြီးတွေတတိယသံဃာနာတင်တော့လေရှင်မဂလိဗုဒ္ဓတိတ်တာမထီမြတ်ကဟိုဒီမတရားဝင်လာတဲ့သဘောကြီးယဟန်သူတွေကိုပဲပြီးတော့ဓမ္မသက်္ကမင်းအကူကြီးနဲ့သံဃာနာတင်ခဲ့ရတယ်။ခုသရုဒ္ဓသံဃာနာမတင်ခင်ဖြစ်ပုံကလည်းပဲဒီစာရိပုတ္တတဖြစ်ပြီးတော့နေရာကမှကျူးစာပြီးတော့ဆောင်းလာကြတယ်။နောက်တော့လောင်လာနောက်သားတွေမဆောင်းနိုင်ဘူးလို့ဆိုပြီးတော့ဆောင်းနိုင်မှမမြင်လို့ဘို့ဒီဖြေးဖြေးထဲမှာရေးပြီးတော့အဲစာပေတွေကိုပါဠိတော်လိုအဲရေးရတယ်အထကထာလိုရေးရတယ်။အဲ့ဒီပေတဲ့ကရာတင်ရပါတယ်မလွယ်ပါဘူးเนาะသာသနာဆောင်လာရတာဒါသရုပ်တာသံဃာနာပြီးသွားရောသရုပ်တာသံဃာနာတင်ပြီးတော့ပေထဲခရာတင်လာတဲ့အချိန်ကျတော့ပေကိုကြည့်ပြီးတော့ရွရဖားရတာဖြစ်တော့အတော်သက်သာပါကြပါပြီအဲ့ဒီအတော်သက်သာသွားတဲ့နောက်ကိုဒီတရားတော်တွေပြန်ပြီးတော့လာရကဘုန်းကြီးတို့ခုနကအကြီးကြီးတွေရဲ့ဗယမတာပြုစုတွေကိုဘုန်းကြီးတို့နိုင်ငံမှာကအเจ้าပေါ်နေပြီပေါ်နေတော့ဒီအနောရတမင်းစောကသဟုတ်မယ်မဟုတ်မယ်တော့မသိဘူးဒီလက်ထပ်မဲ့အမျိုးသမီးများကိုပန်းဦးအဲပူဇော်တဲ့သဘောမျိုးနဲ့အကြီးကြီးတွေစီကိုဆက်ရတယ်လို့ဆိုတာဟာသူ့မိဘရတော့ဆက်ရတယ်လို့ဒီတုတ်ကတော့သူ့အပြောတော့ဘုန်းကြီးရရတယ်စိတ်မခံကျင်တာပဲစိတ်မခံကျင်တာပဲဒါတွေတနေ့နေ့ငါဘယ်လိုလုပ်ပြင်ရပါမလဲလို့ဆိုတဲ့ဥစ္စာဟာကြည့်နေမှာပေါ့လေပြီးတော့အလုပ်တစ်ခုဟာမှန်တာကိုလုပ်ပေမဲ့လို့တိုင်းသူပြည်သားကရွရွရွဆိုရင်အုပ်ချုပ်တဲ့ပုဂ္ဂိုလ်မှမလွယ်ဘူးဒါကြောင့်မှန်တာကိုလုပ်ပေမဲ့လို့တိုင်းသူပြည်သားတွေရွရွရွမဖြစ်ဖို့ကလည်းအရေးကြီးတယ်လေဒါနဲ့သူကအမှန်တန်အကြောင်းရှာပြီးတော့အကြောင်းကောင်းရှာကြည့်ရှာနေတဲ့အချိန်မှာအရှင်အရဟံဟာဓဘုံတန်ရှိမှတွေ့ကြတာပဲရှင်အရဟံကြွလာတော့တန်းကြီးကတကယ်ပါလာပြုမယ်ဆိုရင်အနည်းအထိုင်ကနံပါတ်1အနည်းအတိုင်းအဝတ်အစားအပြောအဆိုအဲ့ဒါကနံပါတ်1ပြီးတော့အချို့ဒီဓာတ်လူမြင်ခွင့်ကိုအဲပြီးတော့မှတရားဓမ္မကနံပါတ်1ဆိုတော့ရှင်အရဟံကခုနကဒီအကုန်လုံးဂုံတိတ်ခါတည်းနဲ့ပြည့်စုံတယ်ပြည့်စုံတော့ဒီဓမ္မတော့ကဒီမောဓမင်းစောကသိကြည့်ယူတယ်ဆိုတော့တိုင်းသူပြည်သားတွေကလည်းသူတို့ကိုယ်ွယ်နေတဲ့အကြီးကြီးတွေနဲ့ကအပြတ်သတ်သွားနေပြီရောမြန်ကိုဖြစ်နေပြီဒီကဟောတာပြောတာကတမျိုးဟိုအကြီးကြီးတွေကတမျိုးပြီးတော့ရှင်မင်းကလည်းသိကြည်ညိုနေပြီအဲတက်ပြီကတော့လိုက်ပြီးတော့လာတဲ့အချိန်ကျတော့ဟိုဝန်လာအားရနဲ့သာသနာတော်ကိုအကြီးကြီးတွေလူထက်ခိုက်ပြီးတော့သာသနာအသိအမှန်ကိုပြုခဲ့တာပဲပြီးတော့မြန်မာနိုင်ငံသာသနာရောက်ပြီနော်ရောက်တော့ဘုန်းကြီးကဒါကတော့ထောက်ကြည့်တယ်သာသနာရောက်တယ်စာပေတွေကပါဠိစကားတွေဒီကမတတ်ဘူးအလည်းမဖတ်တတ်ဘူးအဲ့တိတ်ပဲလည်းမသိဘူးဒီအချိန်မှာရောက်နေတော့ကစာသင်ဖို့အရေးကြီးလာတယ်။အဲဒီစလုံးတွေဘာတွေဖတ်တတ်ဖို့နားလည်ဖို့အရေးကြီးလာတယ်။လူတွေကလည်းသာသနာကြီးညိုလုံးလို့ပေါ့။အဲဒီသာသနာနဲ့ဆိုင်တဲ့ကိစ္စတွေကိုနားလည်ခြင်းလာတယ်။ပြီးတော့ဘုန်းကြီးတွေကလည်းစာတဲ့ပေတဲ့ကကြီးပြီးတော့ဖွဲ့ရတော့မယ်မဟုတ်လား။ငါးပါးသီလကအဲဘာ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 အဲဒါနကဘာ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 ဆိုတော့ကဒီသီလကတော့ခဏလေးဟောလိုက်လို့ရှင်စုံသွားတယ်ဘာသာဒီလာတို့သူဆိုင်ချေပါတို့ကစုံသွားတယ်ဟိုဌာနအကြောင်းကြတော့ရလိုက်တာပြီးတော့ဟောလို့လည်းလွယ်လိုက်တာအဲဘသူကဘာကိုလှူလို့နတ်ပြည့်ပြောက်သွားတယ်အဲဘသူကဘာလှူလို့မို့ဘာဖြစ်တယ်ဟောလို့လည်းတဲကောင်းတယ်သီလသီလွယ်တယ်လူတွေကတော့သဘောကျတယ်အဲ့ဒီမှာသမူရလို့တပည့်လူဆိုတဲ့အဲ့ဒီဝါဒမျိုးကလန့်သွားတဲ့လက္ခဏာဖြစ်တယ်ကျူကြတယ်ဒါကြောင့်ဘုရားတွေတည်းလိုက်ကြတာဘုရားဖရားလေးလေဆက်လိုက်ကြတာ
ကျောင်းဆောက်ရတာကတော့မဟုတ်သေးဘူးခရီးတွေပြည့်ကြစိတ်ကြည်ညိုနေကြတာနောက်တော့အဲကျောင်းတွေဘာတွေဆောက်ကြစာတွေဘာတွေသိညာသင်တော့ကလူတွေကလည်းတက်ချင်လာတယ်တက်ချင်လာတော့ဘယ်လိုသင်ပေးမလဲဆိုလို့ရှိရင်ဘုန်းကြီးတွေလည်းသင်ပေးရအဲဒီမှာဘုန်းကြီးတွေသင်ပေးတော့ကကလေးတွေငယ်ငယ်တွေဘုန်းကြီးတွေကသင်ပေးဘုန်းကြီးကျောင်းသားတွေရှိလာတာပေါ့အဲဒါလို့ねဒီဘုန်းကြီးတို့သာသနာမှာဖန်သာဆိုတဲ့အတုံးကအမှန်တမ်းမတုံးတတ်ဘူး။ဆရာဆရာသမားဆရာတကားနဲ့ဒီလိုပဲတုံးတတ်တယ်။ဘာလို့လဲဆိုတော့ဒီသင်ပေးလာတာကိုခွင်ကြီးတွေကခွင်ကြီးတွေကတရားလိုလဲသင်ပေးတယ်၊စာလိုလဲသင်ပေးတယ်၊ခွင်ကြီးတွေကအရင်တတ်တာကိုအဲ့ဒါဟာနဲ့ဆရာတကားဆရာတော်ဆရာတကြီးသူတို့ကသာသနာတည်းမဆုံးဒီဗမာနိုင်ငံကသာသနာတည်းမဆုံးသာသနာကိုလည်းတည်းမဖန်တတ်ဘူး။ဒီလိုပဲဆရာဆရာဆရာသမားနဲ့ဒီလိုနဲ့လာခဲ့တာကောင်းတော့ကောင်းဒီနည်းနဲ့သာသနာတော်ကိုဆောင်ပြီးတော့အဲဒီရဆရာဆရာသမားတွေကဟောပြောဆုံးမစာပေသင်ပေအဲကလေးတွေကလူပေါင်းရောက်ဆရာသမားတွေမို့လို့အဲလူတန်းပေးကံဒီလိုနဲ့သာသနာတော်အဆက်ဆက်ဆောင်လာလိုက်တာခွန်ကြီးတို့ဟိုဒီနိုင်ငံအင်ကြားကယူသွားတဲ့အချိန်အထိကိုယ်ရသာသနာဟာမင်းတို့မင်းကြီးလက်တဲ့ရောက်လာတာပဲအဲမင်းတို့မင်းကြီးကပြစ္ဆမတင်လာတော့ထဲမပြောပါနဲ့တော့လက်တာကိုထားပါတော့ပေါ့အဲ့ဒီမင်းတို့မင်းကြီးလက်ထဲမှာဒီဘောမင်းတို့တောင်မှဘုန်းတော်ကြီးကြောက်မှာနေပြီးတော့ဘုန်းတော်ကြီးကြောက်ကစတင်ခဲ့ရတယ်ဒါပေမဲ့ဒီမင်းတို့မင်းလက်ထဲမှာပဲအင်္ဂလိပ်စာသင်မဲ့စံကြောင်းပေါ်လာပြီစံကြောင်းပေါ်လာတော့ကအင်္ဂလိပ်စာကိုဒီမင်းသားတွေကမသိလို့မဖြစ်နိုင်ငံခြားကသံတမန်တွေနဲ့ဆက်ဆံရတယ်။သူတို့သံဃာနဲ့ကြွေးနေတဲ့ဥစ္စာဘယ်တော့မှအားမရ။မတတ်တာမှနားထောင်ရမှာ။အဲ့ဒါသူတို့ကိုယ်တိုင်တပ်ကိုယ်လည်းလိုလာတယ်။မင်းတို့မင်းကြီးလည်းသဘောကျတယ်။အဲ့ဒီတန်ကျောင်းမှာသွားပြီးတော့တန်တဲကျောင်းမှာသွားပြီးတော့မင်းသားတွေတချို့အင်္ဂလိပ်စာသင်ကြပါပြီ။ခွန်ကြီးတို့ခွန်ကြီးတွေကဆရာသမားတွေကဒီကလေးကတို့အရေးကြီးတဲ့ကိစ္စမှာတို့မတတ်နိုင်တော့ဘူးဆိုတဲ့ဥစ္စာ။တတိလေးရလိုက်လို့တဲ့ဆုံးတယ်စတိလေးရလည်းကိုတဲကောင်းနောက်တော့ဆက်ခဲ့ဒီလိုနဲ့ဘုန်းကြီးတို့လက်လုံမှမသိနဲ့နဲ့နဲ့လက်လုံလာခဲ့တယ်ဆက်တော့အင်္ဂလိပ်ပါပါရောအဲအင်္ဂလိပ်တော့မှဘဘုန်းကြီးလက်ထဲမှာဘုန်းကြီးတို့နိုင်ငံဆုံးသွားရောအဲအောက်နိုင်ငံဆုံးတော့ကဒီကောင်ရှင်သားမင်းကြီးကဘုန်းကြီးတွေကိုသူမျက်စိဆိုတော့ကြရတာကကြောက်ကြဖို့ပေါ့ကောင်းကြရတဲ့တခုကြားတဲ့ပြောဦးရှင်းမလက်ထက်မှာသူဟံဘွားလာအုပ်စိုးရှင်းသူဟံဘွားလာအုပ်စိုးတော့ကဒီခွန်ကြီးတို့ခွန်ကြီးတွေကနေရာတိုင်းမှာဒီအရာထက်ထင်နေတယ်ရှင်းသူဟံဘွားကအုပ်စိုးတဲ့အချိန်မှာသူတို့သူ့ကိုပုံကံမလာသိကြောက်တယ်ခွန်ကြီးများကတုံးကလေးခောက်လိုက်ပြီဆိုလို့ရှိရင်သင်ကတရားလဲဟုတ်တယ်နေရာလဲဟုတ်တယ်စသင်းကြတယ်ဒါတော့ဒီအဖွဲ့ကအမှန်တအဖွဲ့တော့ဒီနေ့နေ့ကိုဒီအဖွဲ့ပုံကံမှာဆိုရတယ်ဆိုပြီးတော့ဘုန်းကြီးတွေကိုနေတယ်အဲသူတို့ဒီအလိုတော်ကြီးတွေနဲ့လည်းပါမှာပေါ့ရှားမတင်နဲ့တိုင်မြင်ပြီးတော့ဘုန်းကြီးတွေဆွမ်းစားပင်တယ်ရှင်မင်းကဆွမ်းစားပင်တယ်ဆိုတော့ဝန်သာအာရနဲ့သရောပညာရှိတွေပါတော်တော်များများပါသွားတာပေါ့ငကောကသူတို့မပြူပြီးလားဆိုတော့မလတ်တယ်မှာဘုန်းကြီးတွေဆွမ်းစားလို့လားဆွမ်းစားပြီးလားမစားခင်လားမသိဘူးတကားတဲ့ရိုးရိုးရဲရဲနဲ့သူတို့ဖွက်တာတဲ့ဓာတ်တွေနဲ့ခုတ်တာပဲကြီးနိုင်တဲ့ခုတော့ကြီးတာလွတ်တာစာတတ်ပေတော့300ကျော်လောက်ပါသွားတယ်လို့ဒီလုတ်သမိုင်းကတော့ရှိတယ်ဆိုတော့ခွန်ကြီးတို့ကဒီနည်းနည်းအိစာရှိလို့ရှိရင်ဆရာအလုပ်နေရတယ်ခွန်ကြီးတွေမှာနည်းနည်းအရာဘုန်းကိုဗမာနိုင်ငံအောက်ပိုင်းကိုပါသွားတယ်အဲဗမာနိုင်ငံအောက်ပိုင်းရသွားတဲ့အချိန်မှာကွန်ရှင်နာမင်းကြီးကစိတ်ကောင်းတယ်ခွန်ကြီးတွေအမှန်တန်ကောင်းတယ်ခွန်ကြီးကြောင်းဆိုတဲ့ဥစ္စာအရေးအဝါသာကောင်းတယ်ကလေးတွေပညာသင်ဖို့စိတ်ကောင်းတယ်ကလေးတွေခုပညာသင်နေတာကတော့ဘာသာရေးပညာပဲသင်တယ်လူမှုရေးနဲ့ဆိုင်တဲ့ကဏ္ဍသင်္ချာတို့ဒါတို့ကသင်ပြလိုက်ရလို့ရှိရင်ဒီဥစ္စာတဲ့ပုဂ္ဂိုလ်ဆိုတာကိုယ့်ကိုဒီတောနာမာလာကြောက်တာသူအထိုင်လျောက်တက်နေတာတော့ဒါသဘောကျတယ်သူတို့ဘုရားတို့ကြီးပွားလာတယ်ဆိုတာသူကဂိုးယူခြင်းနဲ့ဒါလည်းသူတို့ဒီခွာရတိုင်းမတဲ့အဖြစ်တော့သူတို့သင်မပေးခြင်းဘူး။ဒါကဒီကနတေကြလောက်သင်ပေးတာကတော့သူတို့ခွာရတိုင်းနေတာမှမဟုတ်ပဲနဲ့ကို။အဲ့ဒါသင်ပေးဖို့လို့ပြောတယ်။သင်တယ်။အများကြီးတတ်တယ်။
မြဲကြီးတက်ကြတယ်တက်လက်တက်လွယ်တယ်ဟိုတင်တာကတော့ပထမတော့တက်ပြီးသားလူတွေကသင်ပေးမှာပေါ့နေရာကတော့ဘုန်းကြီးကြောက်မယ်နောက်တော့အထက်နိုင်ငံပါသိပြီသိပြီတော့အထက်နိုင်ငံရောက်တော့အထက်နိုင်ငံကဘုန်းကြီးတွေကတော်တော်အားကောင်းတယ်ဆရာသမားတွေကမှန်မှန်များတယ်ရတော့အထက်နိုင်ငံမှာအဲပထမဆုံးခုနကလိုပဲလျှောက်တော့ဘုန်းကြီးကြောက်တယ်အများကြီးကနန်းတင်ကြတယ်ပါလိသင်ကြတယ်တော့သင်ရကဘာဖြစ်လာလဲလို့ဆိုတော့ဒီပညာဝန်တို့ပညာဥတ္တကဗုဒ္ဓဘာသာမဟုတ်ဘူး။ကျောင်းထဲမှာအစီအစဉ်လာတဲ့အခါကျတော့တချို့လဲအလိုက်ပြီးသွားလောကမြေလာလို့တယ်တချို့ကလည်းဖဏတ်ကြီးစီးပြီးတော့ဝန်ထမ်းမကြိုက်။အဲ့ဒါနဲ့စံကျင်ဘက်တွေဖြစ်ပြီးတော့တချို့ကျောင်းတွေပြက်ကုန်တော့သူတို့ကလည်းအကောင့်အစီအစဉ်ခံမှာမဟုတ်ဘူးမကောင့်အစီအစဉ်ခံကြမှာပဲ။တချို့ကျောင်းတွေပြက်ကုန်တော့တချို့နည်းနည်းပါးပါးရှိတဲ့ကျောင်းတွေကျတော့ကနန်းတွေကမသင်ကောင်းဘူးသင်ကောင်းတယ်မသင်ကောင်းဘူးသင်ကောင်းတယ်နဲ့အဲ့ဒီဝါရတွေပြောလိုက်တဲ့ဥစ္စာကျောင်းတွေကအများကြီးပြုတ်ကုန်တာပဲ။လက်လက်ကလေးခံရရှိတဲ့ကျောင်းတော့သာကျန်တော့တယ်။ဒါကြောင့်ခွန်ကြီးတွေနဲ့ဒီကျောင်းသားတွေနဲ့လက်လွတ်မှမသိ။မြို့ပိုင်းကစားပြီးတော့လက်လွတ်လာခဲ့တယ်။အဲနောက်တော့တပြေးပြေးတောပိုင်းကပါမတင်နိုင်တော့လက်လွတ်လာကြတယ်။ဒါတော့ခွန်ကြီးတို့သာသနာဟာခုဆရာနဲ့တက္ကနဲ့ဘယ်လိုဖြစ်ကုန်ကြသလဲ။ခွန်ကြီးကျောင်းတွေမဟုတ်တော့ဘူး။အများစုကဘုန်းကြီးကြောင့်လည်းမဟုတ်တော့တာသူတို့ကလည်းဘုန်းကြီးကိုအဲတချို့လည်းမြေရုပ်ခလာလေးစားတယ်တချို့လည်းမလေ